alone be then second no. Then them zadin came up, the eye passion pit, the ancient the mother that down, Jin of video, Shiko Puzo, from your man, shot, crow, Java. Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahado Dhamma Dhammo Dada Namo Dada Bhagavado Arahado Dhamma Dhammo Dada. Fernando Dinamia Alo, Ming Lava, Dine Nata, Nasatakune, Daon Labai, Sakoye, Patan, Upa, Nedea, Yesi. Upa, Nedea. Ajide Mia. Ajide Mia Ma, who Leshi, Tinida, Upiamesoino, Akudo, Chia. Akudo Tampida. Akudo Tampide, Muye Akudoga, De Raga, Loba, Ne Doda, Do Moha, Le Mana, Ma. Deity, Chao, Patana. Pilama Hudwara, who's an Alon sponsorship, you know. Ana Di Pada Sadi, Alon Seshiba. Seshiba. Dara, who's an Oma, she needed Nandea. Loba Dara Sidite. Loba Moses, you know, Saber, no? Now, Tapina Agudoga, do Sarai. Danga, you, Agudo, say, Agudo, Sedate. Now, Tapinaga, Agudo, do Sarai. Papilo, Loba, Doda, Mohamana, Deti, Patana, Sashide, Agudo, she need again to do. Those right go to no Janale. Kuleshida, but what else to do? I think I didn't know. Tada, Tila, Tuta, Saga, Pinya. Titi Harigan, Ludia would be 10 1 So was it Tada? Tiada than I had not Toma Yon Chi in Lebe, Agudo, Shida Mabime, to strike to no Cadwari. Peter Gango Jonjin Lebe, Agudo Shibime, to strike Lopo, Cade, Tada Bono. Peter Tila, Coginia Gone Bogori. Coginia Gone Boguma, Loba Dota Moha, Mana Deity, Patana, Shigo Shide. Yana Mam Hota Jana in a bed, the Jana Jana Pima Bemaga, Loba ye, Moha ye, Mana ye. Doda Naga, Dejiga, Todabe, Patana, Todabe. Uso the Puruzime, she did and pitted away. Below Bengabadila, Juju, below Be Shipadila, Saudi Saudi, below Be Tamata Ubana, Wani, Agudua, Kondibu. Dabi me Cogindia go a charm bubido, Diam Juno then Babu, Lelo, do the Bogo, does not Juno Piero, Agudo Shida Mande, Agudo, Chamepio, or no? Peter took that. A jammy is a Sabi thing Harale, a jammy me, Diana Harale, a jammy me. Loba or jammy with a Panadi Bana, that the Pieta Bogo Diawa, Dele Dume, Yoga Yame, or Diam Pieti Mabuli. I do one is I got the hello Peter. Peter Sanga
Beta candidate Bogo dear. Do not look up people to Masego, Mashibo. Peter Pina, Kudo Dide, Yona Dide, Loki Logo, Nan lady. At the Bogo 11 to Zan, Juno Nambo. That's a blue Bogo Muris to Zan, Juno the label. Tapian Singapore, Lula. Ranga no the Mohamana, Lady Patana. Kuna Tata de la Duda Pina, she the Bogo, Julon Bulu, Yobi me. Lower Amama Cambo, by machine, Juno, by machine, Juno Nesoro. The machine, Juno. The she, Juno. Then a balloon bed in your debut, balloon bed radia she debut. The loaded chinga, Juno Midabe. Ajapia, Midamura, Apamadina, and Badita. The Miran sound out. The Punema was on have a Yadaku. But below, was it a Muyin Goga? Kuma Bono, Macon say, she may be that. Macon logo, Lomi Masolo, Charkan in the Digo sound high. I don't move to a one, Bodama that keep it a Dilajo Maya, Babylon Miao. Tada Diladura Sanga Pina, Machilo le Pigon Pilime, she Desudanoma, the Machilo le Pigon Pilime. Tis a gango, Nijora Damlean Nevido. Panadi Bada, Tata Pieta, Wana Parkede. Raga, Anna Mekede, Adoga, Buresega. Adoga, Anna Mera, Adoga Vishide. Dame Adoga, Tata, Tila, Duda Sanga, Pina, Bizona, Adoga Vishide. Arab in it and Puamazano. Alaba Abu to Shida Bibio, Udo, Lobo, Luates for the Chongozano, Tianoma. I'm Aram Mathinkema, Maruali, Burus and Molo, Lomida Bas or Sichin Amapiva. Ati Lodo Lomida Bas or Sakabjoko, Ade, Papilusoro, Honeme Bali and Nibido. Apamado, Ametamberem, Pamado, Mesunobre. Apamada Dia was a hot like that. Apamado, Apmetam, but the Didan Shinibizide Medijin a Jambi Naban Yajin a Jambo, yeah, Champion. Pamado, Mesuno, Patan. The Dikin Warane, Mesuno, Patan, Thedin a Jam. We know Naman, 2 minutes in Bono, the Jan on Ado, the woman, the honor Telma, a lieutenant, or Hobuja. Tandrama, Kanakana Dida, Tati King. At the Mishida Mobo, the Radia Mishida Mogo, Genia Mishida Mo, Gojidian Shilu, Jama Pekabuda Valley. Tati Mishilo, Kulubian Pibido, Lokapian Joni Valley. Eddie Diao Holidoli, the Port Jalida, Shemia, Manaida. Falau Bear, Raga, Anna Medebio, Panadi Bada, Tazia Blogu Surabu, to Biabi. The Matokas were Namene, Nanga Ochoka already. Asaga, Sanda Toka. Anna Mekada Diludia Debe. Niamo Buno. No two. Just one. Tiote. Dame Bagwale. Tadi Shida, Tadi Meda Guadwale. Aja Luriga, Gogo, remind over. Tumiaga go, 3 people, Lebabu, Tumia Amagoban, Tumia Amagoban. Habilasuro. Go China GS so that you go hanga that they came many that day. As a go on to one me one be there. To lay go lema. Tanamo go the agony, down with Lobao. Go Amagon down with Aguare. I'm down with Choi, go let later. The Tabuba, no? Down with Len and go me, go laying down with a Guma, Mohobu. I don't want to show up your data for no more tea. Cancel my doya, Mola you are. Oh, cancel the bogo in a dwelling. I go to a Lila report to get on Hopo, Pianjimas me. That they came at a Lulu, Locam and Piadani, I go to do a Lulu Gona Lila that day. Low me Javas in it, low me Javas in it. Loba Doda Moa Shilos to the Sakao, Lambione, Loba Doda Moa Gidos to the Rabio. The she Jogware, the machine, 2 lare. As a Loba Gide, Dona Gide, Moa Gide, Mana Gide, Gide, Bido, Sandabo, no? Fishing boat. Fishing a machine that combine me. What kitchen, Loma Valley?
ဘဝမှာရွေချက်မရှိလို့မရဘူးမှန်တယ်အဲ့ဒီရွေချက်ကလွန်မြောက်ကြောင်းဖြစ်တဲ့ရွေချက်ဆိုတော့အကောင်းဆုံးပေါ့နော်လွန်မြောက်ကြောင်းမဟုတ်ဘူးဆိုတော့မှအပယ်ကြောင်းမဖြစ်ဖို့တော့လိုတယ်အဲ့ကြောင့်ဘယ်သူမှအာမကိုပါနဲ့အာတာဟိအတနောနာထောကိုကောက်ွယ်ဘာလို့မှလဲထမိုင်းလို့မင်းမှာလောဘရှိတယ်နော်မင်းအဲ့လောဘကိုလုံလိုက်နဲ့ကျူးလွန်တတ်တယ်မင်းမှာဒေါသရှိတယ်ဒေါသဆိုတာနှမျိုးကြောက်တာလဲဒေါသပဲမကျေနပ်တာလဲဒေါသပဲတချို့ကကြောက်ပြီးတော့ခိုင်းနေရှောက်လုံနေတာပါဏာတိပါဒအဲ့ဒါဘာဖြစ်လဲကိုကကြောက်လို့လုံးပေမဲ့လို့အာကုသူကကိုငဲမှာမဟုတ်ဘူးနော်ကြီးဒီမဲ့ဒေါသဆိုတာတချို့ကမသိလို့မရဘူးမသိရင်မလုပ်နဲ့လုပ်ပြီးရင်မသိလို့ဆိုစင်ကြပေးလို့မရဘူးဒီမကြည့်မောဟလောက်တာ18ခုပဲတူပဲနော်လောဘရှိဒေါသရှိမောဟရှိဘာမှစင်ကြပေးလို့မရဘူးဒါကြောင့်ကိုထိမ့်ပါသူများကိုထိမ့်ဖို့ဆိုတာမလွယ်ပါဘူးဒါပေမဲ့ကိုထိမ့်တာတော့ကောင်းတာမရှိဘူးအဲကြောင့်တန္တရာသွားတဲ့အခါမှာဒုက္ခပါတဲ့ပါအောင်ကိလေသာရှိရင်တော့တန္တရာလောဖို့မလွယ်သေးပါဘူးဒါပေမဲ့ဒုစရိုက်မလုပ်ရင်တော့တန္တရာမှာချမ်းသာမှာပေါ့ဒုက္ခမရောက်တော့ဘူးလေနော်အဲ့ဒါမြင်းနေရလှိုင်းဆိုင်ဆိုစကားလည်းပြောမနေပါနဲ့တော့ကိုပြင်ဖို့လိုလာပါပြီဒါဆိုရင်ရာဂဒေါသမောဟမာနဒိဋ္ဌိပတ္ထနာရှိယုံတဲ့လူတွေအကုသို့လောက်လားမေးစားဖြစ်လာပြီအမေလို့မရဘူးလေကိုလည်းတရားအောင်ကျင့်တာမှန်ပြီမဲ့ကိလေသာမကင်းသေးဘူးလေကိလေသာမကင်းသေးရင်အဲ့ဒီကိလေသာရဲ့ကြုံအမြဲတမ်းဖြစ်နေတော့မှာလားကိုသခင်မဖြစ်နိုင်တော့ဘူးလားအဲ့ဒါဗုဒ္ဓံပြောတဲ့စကားထဲမှာပါပြီးသားအဲ့ကြောင့်သင်ပါမသိရင်တော့မရဘူးနော်မသိဘူးနော်ဘာဖြစ်လို့လဲလောကမှာရှိနေတဲ့အမှန်တရားဟာလေမသိဘဲနဲ့မသိဘူးပြောမှာပေါ့ရှင်မြတ်မသိမသိတဲ့သူရှိတယ်နှစ်ဦးပဲရှိအဲ့ဒါဗုဒ္ဓနဲ့ပိစိကဗုဒ္ဓနှစ်ဦးပဲမသိမနဲ့သိတယ်ကိုလည်းပြန်ပြောလေးသိဉ္ဇကဘာတဲ့တင်ပါရင်ဖြည့်ပြီးတော့ဘုရားဆိုပန်ထားတာလားလို့ထင်တော့မထင်ပါဘူးဒီခေတ်ကြီးမှာတဏ္ဍာတွင်လည်းဖြစ်နေတယ်လူပြည်မှာလည်းရှိနေသည်သိကြတယ်သူကဘုရားလောက်မဟုတ်ဘူးဘုရားလောင်းတွေကဘုရားနဲ့တွေ့ပြီးဘုရားလေးရသွားရမယ်ပြီးရင်လက်တလောဘုရားတသနာနောက်ပိုင်းပုံမှာပေါ့နော်ထက်မှာရှိနေတယ်ညံသွားဘုရားလူပြည်မှာတော့မရှိဘူးဘာဖြစ်လို့လူရိုင်းတွေပဲကြံတာလေကိုကရှောက်လို့မှာဟုတ်ဒါဆိုရင်တော့ကြည့်မယ်နော်ရာဂဒေါသမောဟမာနဒိဋ္ဌိပတ္ထနာဒါအကုသို့ဒါဥစဉ်ရဲ့မူရင်းအခန့်အဲ့ဒီခံရှိယုံနဲ့အကုသို့လုံးမရောလားအကုသို့ဖြစ်ရောလားဆိုတော့မဟုတ်ဘူးကုသို့ဖြစ်အောင်လုပ်လို့ရပါတယ်ပုရိမာအကုသလဓမ္မပိစိမာနံကုသလနံဓမ္မနံဒါမဲ့လူတန်းမဟုတ်ဘူးကေသင်စီဥပနိတယပိစိယနာပိစိယောနော်ဒါလေးတော့ရဖို့ရမှာပါနော်လောဘရှိလို့မဟုတ်ဘူးဒေါသရှိလို့မဟုတ်ဘူးအဲ့လောဘဒေါသကိုမထိန်နိုင်လို့အဲ့ဒါလောကမှာလူတွေပြောကြတယ်လောဘကြီးတယ်ဒေါသကြီးတယ်အဲ့မခက်တာမောဟကြီးလို့ဘူးမှပြောဘူးဘာဖြစ်လို့ပြောစရာမလိုတော့လောဘကြီးဒေါသကြီးမောဟကြီးပြီးသားပဲနော်အဲ့ဆိုရင်ရာဂဒေါသမောဟမာနဒိဋ္ဌိပတ္ထနာဆိုတဲ့အကုသို့ရှိပြီမဲ့လို့ကုသို့ဖြစ်အောင်ဘာလို့လုပ်ဖို့လိုလဲဟုတ်ပြီနော်အဲ့ဆိုရင်လာမယ်ရာဂံဥပနိတာယရာဂကိုအကြောင်းပြုပြီးတော့လူတွေပြောတဲ့စကားလို့ဆိုရင်အချစ်ပေါ့လေပြောစရာရှိလို့ရှင်မချစ်လို့ဒါနလုပ်တယ်ဆိုတော့ဖြစ်နိုင်လို့လားဒီလားဆောက်တယ်ဆိုတော့ဖြစ်နိုင်လို့လားဖြစ်နိုင်တယ်သူကစက်တိုက်ပေးမှာကြည့်အောင်ကုသိုလ်ဖြစ်တာကြည့်မယ်ဒါနဲ့ဒီလူလည်းပေးမှာပြီးတော့ဒီလံအမဒီယတိဥပောတထာကမ္မံဟောဒီရနိုင်တဲ့အကျိုးအလုံးလုံနိုင်တဲ့အခြေအနေအလုံးစုံကိုခြားရေးပေးမယ်
ပြီးတော့ဇာနံဩပါဒေတိဇာနံဩပါဒေတိအကုန်ရေးမှာဖြစ်မှာဝတ္ထုတစ်ခုကိုပြောစရာရှိလို့ဒီအကျိုးအားလုံးကိုရနိုင်တယ်ဆိုတာသိစေချင်တာဝိပဿနာဩပါဒေတိဝိပဿနာဩပါဒေတိဝိပဿနာနဲ့ဖြစ်စေတယ်ပြီးရင်မဂ္ဂံဩပါဒေတိမဂ္ဂံဩပါဒေတိမဲလဲရတယ်မဲရရင်ဖိုးရပြီသားမဲမှာ၄ပါးရှိတယ်မဲ၄ပါးဆိုရင်ဖိုး၄ပါးပဲပြီးတော့အဘိညာဥပ္ပါဒေတိအဘိညာဥပ္ပါဒေတိနောက်ဆုံးတစ်ခုကသမာပတ်တေဥပ္ပါဒေတိဒီဟာအားလုံးရတဲ့ပုံကိုတယောက်ကြောင်းပြောမယ်နောက်ဆုံးသမာပတ်တေသမာပတ်တေဥပ္ပါဒေတိဘာကတူတဲ့နဲ့လောဘရှိလို့ဆိုတဲ့ဆင်ခြင်မပေးနဲ့ပြင်လို့ရတဲ့ဆိုတာကိုသိဖို့လိုအပ်တယ်။ဟောပြောတဲ့ကြည့်အောင်ရာဂံဥပနိဒာယဒီမှာရေးလိုက်မယ်နော်။ဥပနိဒါယရာဂံရာဂကိုဝါချစ်ချင်းကိုဥပနိဒာယအကြောင်းပြုပြီးတော့ဒါနံတိတိလူလည်းပြီးတယ်သီလသမာဓိတိ၅ပါးသီလကိုလည်းစောင့်တည်တယ်ဥပဒနာကမ္မံကရောတိဥပုပ်လည်းစောင့်တည်တယ်ဇာနံဥပ္ပါဒေတိဇံကိုလည်းရအောင်အားထုတ်တယ်ဝိပဿနာဥပ္ပါဒေတိယုံနဲ့ကွယ်ပြားချမ်းသာအောင်လည်းပဲတင့်ကြံကြုတ်ကိုအားထုတ်တယ်မေကံဥပ္ပါဒေတိမဲလည်းရစေတယ်အဘိညာဥပ္ပါဒေတိအဘိညာတရားများအားလုံးကိုလည်းရစေတယ်သမပတ်တဲ့ဩပါဒေတိသမပတ်၈ပါးသမပတ်၉ပါးကိုလည်းရစေတယ်တဲ့အဲ့ဒီအကြောင်းတရားအားလုံးနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တယောက်ရှိတယ်အဲ့ဒါရတ္တရိယပဲပမာတော့ပုံမှန်အသက်တင်လို့ဒီလိုလုပ်တယ်ရတ္တရာဆိုတာပါဠိမှာမပါဘူးနော်ရတ္တရာသူရဲ့စကားလုံးမှာရတ္တရာရတ္တဆိုအချမ်းရင်အပေါင်းအသင်းအချမ်းရဲ့အပေါင်းအသင်းဒါဆိုတာဆောင်းတာသူ့မှာသူနဲ့ပုံစံတူပြောမှာပဲချောတာတော့မဟုတ်ပါဘူးဖျက်လောင်းရဲ့ပါရမီဖြည့်ပဲနဲ့အားလုံးတူဖို့တော့မဖြစ်နိုင်ပါဘူးเนาะဒါပေမဲ့သူနဲ့ရွယ်သူပုံစံအချမ်းရင်က4000ခွဲရှိတယ်တဲ့ကိုယ်ကတကယ်ချင်းဘယ်နှယောက်ဖြစ်လဲမေးကြည့်အဲ့လိုမျိုးအချမ်းရင်ဘောတဲ့ဂုံကိုဆောင်းတာမို့လို့ရတော့ဒရာတဲ့အဲ့ဒီမျိုးသမီးတယောက်ရဲ့ဘဝကိုပြန်ကြည့်တဲ့အခါမှာဘယ်ကလာလဲဆိုရင်သူမေတာပုံနေမှာပုံနေမှာဆိုတာပုံနာမှာပဲပုံနာအထီးမဟုတ်ဘူးအထီးကိုကြတော့ပုံနာလို့ခေါ်တယ်အမောက်ကြတော့ပုံနေမှာလို့ခေါ်တယ်အခုကိုရမဖေယားပွင့်တဲ့ကဘာနေကြည့်လိုက်တဲ့အခါမှာနောက်ကိုပြန်ကြည့်ရင်လေးအသင်ချေနဲ့ကဘာတသိန်းကာလာကဒီပင်ကရမြတ်စွာဘုရားပွင့်တယ်ဒါပေမဲ့အဲ့ဒီမပွင့်ခင်လေးမှာဖြစ်ခဲ့တဲ့ဖြစ်ပျက်တစ်ခုရှိတယ်အဲ့ဒါကသူမေတာသူမေတာလေမေတာဆိုပညာပြောတာသူမေတာဆိုတာပညာရှင်တရားတကယ်ပညာတတ်တယ်သူကအမရဝတီဆိုတဲ့မြို့မှာမွေးတယ်ဗျာဒိရတာကရမ္မာဝတီတဲ့သူကပုံနာတရားသူရဲ့ဂုံကလည်းအောစရာပဲပုံနာတွေမှာဂုံတစ်ခုရှိတယ်တနည်းပြောဆိုရင်ခေါင်းဆောင်လုပ်မယ်ဆိုရင်ပေါ့နော်ဆွေ80မျိုး80မျိုးတန်ရမယ်ဒါတစ်
အဲ့ဆွေ90မျိုး90ချမ်းသာရမယ်တော့အဲ့ဒီမျိုးသားကရုပ်တကယ်ချောရမယ်ဒါသူတို့ရဲ့အလုပ်လေပြီးရင်ဘေဒင်ပညာတစ်ဖက်ကန့်ခတ်တက်ရမယ်ပြီးတော့ကိုချင်းတရားရှိရမယ်အဲ့အချက်နဲ့ပြည့်စုံရမယ်ပေါ့နော်ဒီတထေသားလေးကပုံပြည့်စုံတယ်မပြည့်စုံတာကမိဘတွေပဲတခြားကြောင့်မဟုတ်ဘူးအသေးစောကြတယ်သူရဲ့အဖိုးဖွားတော့ပြောမိတယ်သူရဲ့မိဘကသူငငယ်ရွယ်နဲ့တည်သွားကြတယ်ပြီးတော့သူရဲ့အဖိုးဖွားတွေထားခဲ့တဲ့ဆွေ90မျိုး90ပေါ့နော်ဆွေ90မျိုး90တူနော်အောက်ရဲ့အပေါ်ရဲ့အောက်ဆိုရင်သားမြေမြင့်တီတို့ကျွတ်ဆက်အပေါ်ဆိုရင်ဘာဘိုးဘေးဘီဘင်ဘောင်ဘောအဲ့ဒါဆွေ90မျိုး90ခေါ်တယ်အဲ့လိုမျိုးအဆက်ဆက်ရှာခဲ့တဲ့ပစ္စည်းတွေကနဲတာမဟုတ်ဘူးတဲ့အဲ့ဒါနဲ့တရက်မှာသူတို့အိမ်ကိုအုပ်စိုးတဲ့ဘန္တာထိုင်ပေါ့နော်ဆွေ90မျိုး90ကကြံခဲ့တဲ့ပစ္စည်းတွေကိုသူ့ပေးတာသူစဉ်းစားတယ်မဟုတ်သေးဘူးငါတို့မိဘတွေပစ္စည်းဥစ္စာရှာတယ်ဆိုတာယူသွားဖို့ရှာတာလားထားခဲ့ဖို့ရှာတာလားလူတိုင်းမစဉ်းစားတဲ့အတွေ့ပဲအဲ့ဒါကြောင့်သူများနဲ့မတူတဲ့အတွေ့ကိုတွေးရင်သူများတဲ့ထူတာတော့မှန်ပဲတချို့ကလေပြောတာတော့မှမတွေးဘူးအားချက်ကတော့လက်လွန်တယ်ပြောမှာပေါ့နော်သူတို့ကြတော့ပြောမလို့မရှိဘူးသူတို့သိတာပြောမှာဖះလောင်းလေလို့ဗျာဒိတ်ရမှာသူဖះဖြစ်မယ်လို့သိတာအခြေခံပဲအရင်ကလေးကပါလာတဲ့အာဒေဝနာတတိခေါ်မှာပေါ့နော်အာဒေဝနာကြိုင်ခါထပ်လာအောင်သူကြောင့်အဲ့ဒါနဲ့ပစ္စည်းဥစ္စာတွေကိုလှူဒန်းပေးကမ်းတယ်မကုန်နိုင်ဘူးမထိုးပါဘူးသူကကျင့်ကျင်တာတရားဘာတွေးမလဲဆိုတော့သူရဲ့ရှေးမှာရှိခဲ့တဲ့အဖိုးဖွားတွေမိဘတွေအားလုံးကသေသွားကြတယ်ဒီတိုင်းပဲသူမြင်နေတဲ့ပုံကိုယ်ထဲမှာဆိုရင်အိုရာရှိတယ်နာရာရှိတယ်သေရာရှိတယ်တေရမင်းသားဘွားရောက်မှဒါမြင်ပြီးကြောက်ခဲ့တာမဟုတ်ဘူးနော်သူမိတာရှင်သေးဘွားကလေးကရတိမဖြစ်ခင်ပေါ့နော်အဲ့ကလေးသူကကြောက်တာအိုရတ်တယ်နာရတ်တယ်သေရတ်တယ်ဒါဆိုမိုးတဲ့တရားမနာတဲ့တရားမသိတဲ့တရားရှိမှာပဲဘုရားမပွင့်သေးဘူးနော်ဘုရားမပွင့်သေးဘူးဘုရားပွင့်မနေတာမွေးတောင်မမွေးသေးဘူးဒီပင်ကနာဘုရားနဲ့သူမိတာအသက်1000กว่าတယ်ဘာဖြစ်လို့သူတို့ကာလမှာအသက်3သိန်းတန်းမှာဒီပင်ကနာမြတ်စွာဘုရားပွင့်တာ3သိန်းတန်းဒါကြောင့်မို့ဘုရားနဲ့သူမိတာအသက်1000กว่าတယ်ဆိုတော့မှန်းတာကြည့်လိုက်သူတွေးတာတွေအောစရာပဲဗျာသစ္စာလမ်းကြောင်းပေါ်မှာရှိနေတဲ့အတွေ့ကိုတွေးနိုင်တာအိုရာနာရာသေရရှိရင်မအိုရာမနာရာမသေတာလည်းရှိမှာပဲဒါပေမဲ့ပစ္စည်းဥစ္စာရှာုံနဲ့တော့ဒီတရားတွေးမှာမဟုတ်ဘူးဒီတိုင်းပဲပစ္စည်းဥစ္စာရှိလို့အဲ့ပစ္စည်းဥစ္စာထိန်းနေရုံနဲ့လည်းဒီတရားရမှာမဟုတ်ဘူးအဲ့ဒါနဲ့မလုပ်လဲဆိုတော့ဘင်းစီသွားလျှောက်တယ်အရှင်မင်းကြီးကျွန်တော်တို့ဆွေ90မျိုး90ကပိုင်ဆိုင်တဲ့ပစ္စည်းတွေကိုသိမ်းယူပါတဲ့ကိုကြတော့သိမ်းခံမှာဆိုကောက်ွက်နေရတာဟိုအဲ့လိုမဟုတ်ဘူးသွားသိမ်းခိုင်းတာကွာတယ်ဗျကွာတယ်မတူခေဆက်လဲကွာတယ်လို့လူလဲကွာတယ်ဗျာလောဘရှိတာကြီးပဲလောဘရှိတာကြီးပဲအာနာရှိလို့မတရားလုပ်မယ်လို့မထင်နဲ့ဘယင်နဲ့ဒီတိုင်းအာနာရှိတာပဲလေမိပစ္စည်းကိုငါယူစရာအကြောင်းမရှိဘူးတဲ့မင်းကြားတယ်လို့လုံးတဲ့ဘလောက်ငြိမ်ချမ်းတဲ့ကဘာကြီးလဲအခုကိုပစ္စည်းကိုလာပစ္စည်းမှာကြောက်လို့ကိုကောက်ွက်အထက်အမျိုးမျိုးလောက်တာတော့မှစိတ်မချရဘူးအဲ့ဒါတခြားတော့မဟုတ်ဘူးကံကိုလုံးအောင်မလုပ်တော့ကိုယ်တိုင်ကြောက်နေရတာကံလုံးအောင်လုပ်ခဲ့ပါဒါဥပနိဒေယပဲဟုတ်ပြီနော်အဲ့ဒါနဲ့ဘင်းကိုယ်နဲ့မယူတော့ဘာလို့မှလဲမောင်းတီးပြီးတော့ကြွညာတယ်ကြားသလားလာယူကြပါမြင်မြန်ကုံအေးတာပဲသူထားပြီးတော့တောထက်သွားလို့မရဘူးလားလို့မေးစရာရှိတာပေါ့မှန်တာပေါ့ထားပြီးသွားလို့ရပါတယ်ဒါပေမဲ့ဘယ်သူမှမပေးဘဲနဲ့ဒီပစ္စည်းရှိနေသေးတယ်ဆိုရင်စိတ်ထဲမှာစွဲနေတယ်ပစ္စည်းကြံသေးတယ်ဆိုသိနေတယ်လိမ့်လို့မရအောင်လိမ့်လို့မရတာမှန်ပဲယောဂီတို့ရိတ်တံဝင်ဖူးမှာပေါ့အိမ်မှာဘယ်သူကြံတယ်ဆိုတာသိနေရင်အဲ့အာရုံကရှိနေတာအိမ်မှာဘာမှမကြံဘူးလို့စိတ်ထဲမှာသိနေရင်ဘာမှတွေးစရာအကြောင်းမရှိဘူးအဲ့ဒါကြောင့်အကုန်ဆုံးပြတယ်
စွန့်ပြီးတော့သူတောထွဲတရားကျင့်နေဆိုပါတော့ဗျာဇန်တွေအပင်ညင်တွေရတယ်အဲ့လိုဇန်တွေအပင်ညင်ရပြီးတော့ဇန်သမပတ်ခေါ်မှာပေါ့နော်ဇန်ဝင်စားနေတဲ့အချိန်မှဒီပင်ကရဖျားလောင်းပြည်တယ်နေတယ်ဖျားလောင်းတွေရဲ့ထုံးစံဓမ္မတာတစ်ခုရှိတယ်သူတို့လူတို့ကတည်းကဝင်လာပြီဆိုတာနဲ့ဒီစစ်ကြောလာပေါ့နော်တုံလှုပ်တယ်ဘယ်တော့တုံလှုပ်လို့မလို့လို့ဇန်ဝင်စားတဲ့ပုံကမသိဘူးဒါကြောင့်မို့တိပြည်တယ်နေတဲ့အခါနှစ်မွေးတဲ့အခါသုံးဖျားဖြစ်တဲ့အခါလေးဓမ္မစကြာတရားဟောတဲ့အခါအဲ့ဒီအချက်၄ချက်ဘယ်ချိန်ပဲဖြစ်ဖြစ်ပေါ့နော်စစ်ကြောလာအကုန်လှုပ်တယ်ရှင်မြတ်ရဲ့ဒီလောက်လှုပ်တာသူသိတင်တာပေါ့မရဘူးပိစမေဇန်ခေါ်မှာပေါ့နော်ဖျားလောင်းတွေဆိုစတောဒဇန်ပေါ့သူတို့အသက်မရှိဘူးတရားကြည့်ကြည့်ပါတရားရှင်းကြည့်ပါစတောဒဇန်အသက်မရှိဘူးဇန်ဝင်စားတဲ့ခါမှာအသက်မရှိတဲ့နေတဲ့ပုံကိုတရားဘလို့တော့သိမှာတော့ဘာပြဿနာမှာဘာဖြစ်နေနေဘုံပေါင်းလည်းမသိဘူးတဲ့အနားမှာဘုံပေါက်ခန္ဓာကိုမထီဘူးဒါကဇန်ရဲ့စွမ်းပဲတိုက်ဆိုင်တာလားဘာလားတော့မသိဘူးပေါ့နော်သူဇန်ဝင်စားတဲ့အချိန်တွေတိုင်းမှာတိဖျားလောင်းကပြည်တယ်နေတယ်နှစ်မွေးတယ်သုံးဖျားဖြစ်တယ်လေးဓမ္မစကြာဟောတယ်အဲ့အချက်၄ချက်စလုံးကိုတဲ့သူမေတ္တာရှင်သေးမသိလိုက်ဘူးတဲ့အဲကြောင့်လောကမှာဖျားပွင့်တယ်သူမသိဘူးတရေကောင်းကင်နေတော့ပြန်ပြီးသွားတဲ့အခါမှာလူတွေလေးရမ္မာဝရီမြို့မှာအလုပ်တွေရှုပ်နေကြတာတဲ့ဘာကြောင့်များရှုပ်ပါလဲဆိုတော့စင်ကြည့်တဲ့အခါမှာဖျားအပါဝင်တန်ခါ၄သိန်းမြို့ကိုကြွမယ်ပေါ့နော်အဲ့ဒီပင်ကလာဖျားရဲ့တကူတကူလည်းအောစရာပဲဘယ်နှသွားတယ်ဗျတန်ခါ၄သိန်းပါကိုပါတယ်ဘယ်ကိုသွားဦးဇင်းတို့ဘောဓမဗုဒ္ဓကြတော့လေတကယ်တန်ခါ900ပါဖို့တောင်မှမနေ့လောက်ရတာဘာဖြစ်လို့တတန်းတူတဲ့ကာလမှာအသိရှိတဲ့ပုဂ္ဂိုလ်ကနေတယ်ဗျဒါကြောင့်ကိုတောင်းတိုင်းကြံခဲ့တာနှစ်ပေါင်း9000လောက်ဒီကြံခဲ့တာပေါ့နော်တန်ခါ၄သိန်းပါဝင်ဒီပင်ကရမြတ်စွာဘုရားကြွရတယ်ပေါ့လေဟာဘုရားဆိုတဲ့စကားကြားတာနဲ့နှောင်းသားတဲ့မှာလေအထက်ထက်ခါကပဲတင်ထက်တယ်လို့ပဲတဲ့ဒါကလည်းပဲမဆန်းပါဘူးဗျာနောက်တော့တထေးလည်းဒီတိုင်းဖြစ်ခဲ့ဘူးလားပဲလေကျင့်တတ်တာတဲ့ဒါနဲ့ဒါဘာလို့တာလဲဖျားလာတဲ့အခါမှာလမ်းကောင်းကောင်းရှောက်လို့ရအောင်လမ်းလေးကိုပြင်ဆင်တာဒါဆိုငါ့ကိုလည်းတစ်ခုပေးပါငါလည်းတောင်းယူပြရစီဒီမြို့ကသူကြောင့်သိနေတယ်ဘိညာရတာပုဂ္ဂိုလ်ဆိုတော့တကယ်ကိုခက်ခဲပြီးပြန်ခက်တဲ့နေရာသူပေးလိုက်တာဒါပေမဲ့စွမ်းအင်ရှိပြီးအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကတကူဘရောမှသုံးချအောင်ကိုယ့်ရဲ့အားအိမ်ပဲသုံးချတာအဲ့ဒါနဲ့ဒီမေကရာဘုရားပါဝင်တန်ခါ၄သိန်းကြွလာမပြီးသေးဘူးစေဘင်ကိုဖြန့်ပြီးတော့ခန္ဓာကိုယ်တရားပြင်ခင်းပြီးတာပေါ့နော်အဲ့ဒီအချိန်မှာပဲရမဝရီမြို့မှာရှိတဲ့လူတွေကထူးဆန်းလို့ဆိုလာကြည့်ရတာအဲ့ဒီမှာတယောက်ပါတယ်သူပိတ်တာပုံနေမှလေသူလည်းတစ်ချက်သမီးပဲဒါမဲ့အဲ့သူမိတာသူမမြင်ဘူးနော်တွေ့လည်းမတွေ့ဘူးရာဂချေဖို့ဆိုအဝေးကြီးဒါမဲ့သူမှမူရင်လောဘအခြေခံရှိပြီလားအဲ့ဒီရတိတ်လေးပေါ့နော်ဖျားရှိမှာဟိုရလဲမှောက်ပြီးတော့နေတာကိုမြင်တာနဲ့ချစ်သွားတာတဲ့ဒါကဘာအပြင်းမပြောနဲ့ကိုပြပြကိုကြံခဲ့မှာသူပဲရောက်သွားပြီမှန်ကြည့်လူစရာလည်းမရှိဘူးကြာပန်းရှစ်ပင်ပါတယ်သူကသုံးဝင်ယူတယ်သူမိတာကို9ပွင့်ပေးတယ်သူမိတာလည်းစဉ်းစားတယ်တဲ့ငါအနေနဲ့ပေါ့နော်အခုဆိုရင်သူကယောက်ျားလည်းဖြစ်နေတယ်အပင်ကြီးနဲ့ရထားတယ်အသက်ပါသိခံပြီးတော့အနှင်းခံမယ်ပေါ့နော်အနှင်းခံတာပဲလေအဲ့ဒီအချက်နဲ့ပြည့်စုံနေတဲ့တွေ့သူသည်တဲ့ရဟန္တာဖြစ်နိုင်မယ့်အခြေအနေရှိပြီးသားငါလိုစွမ်းအင်ရှိတဲ့ပုဂ္ဂိုလ်တွေအတ္တကြည့်ပြီးတော့ကိုလို့ရုံးမယ်ဆိုရင်မှားလိုက်မယ်လောကမှာအတ္တကြည့်တဲ့လူတွေကြီးပဲအဲ့ဒီထဲမှာငါပါအတ္တကြည့်ရင်အဲ့အတ္တကြည့်တဲ့ပုဂ္ဂိုလ်တွေကြံခဲ့မှာစဉ်းစားကြဗျာဘုရားဝါဒယူထားတဲ့ဆိုတဲ့ပုဂ္ဂိုလ်တွေအတ္တသိကြည့်ကြတာပဲဘ
Below bones and doing it. Boda wara Google Jalet on Madigo. Boda wara Google so that Kumashi Ata Bono. Pipi short chabu. Ata Chila Hobo. Pabilo was a Lua Chila with Theo Mali. Anything I need the Ata Mashabusui. Thea ba Ata Balama. The Canada Changama Mohobu. Rocata Luribia. Muleva. Praza, to me up to do Malua, Locama Shade. Ata could do the Luive. Dajamo to me to a 2 billion, losing same machine and payments with a Pogoria, pay a long lens and light up. You know what I had no? The Adamajivan, a chain of the Machanova. Below the Shioma, a good Gila, top set Jorive. Oh, the net that Pogoria only, they not name being a point at Gio. But they remember. Nick jet Nidigo, Piolo Yabi me. They many with a Piolo Yadigo. Nika Bibi Nepomyazoa. Balon Neomas and Piolo Miabo. Piolo Miada near to my Ataji Neoma Labia. Piolo Bodava Google Paline. Boda Google is a galam, two made call it. Ah, Pia Lamachi did it. Pia did on Yandego. I look a long door. Maho came on. Peter say you go on with them like Nadio. Pure Boda Google Paline. Crossing a view, say, Tim Chaubo, no? As Shima Balochen, Bamuchin Pow. This is Jenna. Ludian is a glowing Lana Papa and Ludo, Lepia was a good. Lu Lepia, can't one let Mlen, Miao, Ubanidia. Look the law who goes in my patting Jangela. Good really. Atamagia, Miato Beame. Arane. Pia shot up all. Pia Supana Bolly. So made our in Biorabia. Pia dipping Rapia, to me that in Biore. Dimmy Mia. Not tell Lame. Living in a about a day. Kalama. Tidera Minaye, with me, Chitodra, Pilari. Pima Dumida, Biora, Gorama, Pimebo, no? Tanchi. Praga. 2 meter so that you meet 2 meter for a thing, no? Loom hobo, Lunam hobo. Joma bomb, Pia Lone, Pia Long Pibi, Yadoriamo, Luria Quinogina. Samu Loba for a chill, Panema Dalo Miauli, Panema Uri, Pauli and Dalo Yamaro. I mean, it has piano easy. A good reason that I'm cherry to Yama. Yojama Malay. That was a Daloma Miara. Tabi man. He a chill a jump you with her. Loba jump you with her. Gone alone, Mamma Bibios and Loki. Macona alone was a Bibio Mao. I go Mohobo, but he did not pit and Eddie Tim Halley Piala Shini. What is Najidi? Eddie Dibegara Paya Shima, Yamanang and Nabi Bekinim so ye. Pian Tobora not deal with me. Took it in a load of Mobu. Superneswa, Bazana took your already. Say dinner that attention, no attention was against her. Di do meta ye. Kesa ching wawa, PP 9 jet, army paper piaba do ye. To a papiro tau, 3 million. Mina ne, di conico to watch out. Dilo Satan sheet a pogo to Tripu. Dilo Satan sheet a pogo, tear to it, my base and me. I'm a base at this of Yoda, the big tat the Yoma, no? But also base at this one, Nina Candace was around today. Nina Candace Uraga, to me out that pillar, out of Miaro Boots or a doing it. Look at the book and Nina Canada quarter. Qua Peter the Yoma, no? To Nina Macambo. Can't do a choice to a rich movie. Block payment block came soda go, Tijan swing, and Lila Chila. The Chama Domagina, yet another Magina. But need Dana to Pataya. Just to bend the Chinga Sabi or Kore. The Takadada, Dada, Barmi or Dada Barmi, Dada Pramata Barmi or the Tamadina Barmi or Pain Sama Brazagi. Emma
Sabi tu jombi. Tu cuma me piada na titi mohobu. Duriya praise aga. Tu go chilo laila bade so de amudumi dam tu asoma. I don't listen ni mere. A ozira. Raga beli. Raga be. Dame loni man mo lo de. Dame mo dana parami. Tila parami. Tu lo de alo di parami je be. Yo dana mo bo. Yo dana mo bo. Ba kwa le so nene sinza bo. အဲ့ဒါကြောင့်ဥပနိဒေယအာจิတံမြတ်ဖြစ်တာပေါ့ကြာခဲ့ပြီလေလေးသိနေတဲ့ကဘာလို့သိရင်ဘာဖြစ်လို့ရသော်လာဖြစ်တာလဲရှင်းတဲ့ရသော်ဘဝမှာဒါနလုပ်ခဲ့တဲ့အတွက်သူဒီဘယင်သမီးတော်ဖြစ်တယ်ပြီးတော့ဘယင်ချွေးမှဖြစ်တယ်ပြီးတော့ဖျားလောင်းရဲ့အမျိုးသမီးဖြစ်တယ်ချမ်းသာတာလို့လာမပြောနဲ့သူမှပြောစရာစကားလုံးမရှိဘူးနောက်ဆုံးဘဝဖြစ်နေတယ်သီလသမာဓိသီလစောင့်တည်တာတော့ဘယ်လောက်ထိစောင့်တည်တယ်ဆိုရင်ပေါ့နော်သူရဲ့ယောက်ျားကိုချစ်လွန်းတာနဲ့ပါမှာပေါ့သူတို့နာဘင်းဒီသူရဲ့ယောက်ျားမကြီးကိုယ်တိုင်ကဖျားရှိမှဝန်ခံရတာတော်တော်ဖြစ်ပြီးတဲ့နောက်ဆုံးကတဲ့ခါမှာဒီမြို့သမီးလေးပေါ့လေသူအနေနဲ့ဆိုမြို့သမီးလေးပေါ့ရှင်ဖျားသိချစ်တာပြောရှာတယ်တကားကြီးအခုမှချစ်တာမဟုတ်ဘူးတဲ့မလေးဖះဖြစ်ပြီးတော့ပြောတဲ့စကားတွေပေါ့နော်ပြောစရာလားပေါ့မဆိုင်ဘူးစကားပြောတာရာဂဖြစ်ဖို့မဟုတ်ဘူးတရားရဖို့အတွက်အခုကပြင်းနေပြီပြည့်တဲ့ချိန်မှာချစ်တာဆိုချစ်တယ်လို့ပြောလို့မရသေးဘူးတဲ့မပြည့်ခင်ကလေးကချစ်ခဲ့ဘူးတဲ့ဘယ်လောက်ထိပေးစားခဲ့လဲဆိုတာသူနဲ့သူပဲသိစောအောစရာပဲဒီမျိုးသမီးကနောက်ဆုံးဘာဖြစ်မလဲရဟန္တာဖြစ်တယ်ပေါ့နော်ရဟန္တာဖြစ်တယ်ဇန်လည်းရတယ်ဝိပဿနာအထုတ်တဲ့အတွက်မဲလည်းရတယ်မရရင်ဖိုးရပြီလားဒါနဲ့မဟုတ်သေးဘူးဘိညာဉ်ပါရထားတာသမပတ်ဝင်စားတယ်အကုန်လုံးရတယ်သင်္နသမာဓိအတိမှာသင်္နဆောက်တည်ပုံလေးကဖះလောင်းကနေပြီးတော့ညစာမစားတော့ဘူးတဲ့ဆိုရင်သူမစားတော့ဘူးဖះလောင်းကဥစ္စာဒနာမဟာဒနာမြင့်မြတ်တဲ့နေရာကိုဆုံးပြီးတဲ့ဆိုရင်သူကဂရင်အောက်မှာဆင်းနေတယ်ဖះလောင်းကဖိုင်ရည်စွန်းတဲ့ဝိုးကိုဝတ်ပြီးတယ်ဆိုရင်ဖိုင်ရည်စွန်းတဲ့ဝိုးကိုသူဝတ်တယ်ဖះလောင်းကမာလာကဏဝိလိပနာဒါရဏမန္တနာနသားတွေရေမွေးတွေကိုရှောင်တယ်ဆိုရင်သူလည်းရှောင်တယ်တေလသမာဓိတိပဲအဲ့မှာသူတို့တေလကြတော့ပါရမီထိုက်နေတာမလို့လားမသိဘူးလုံးလိုက်ရင်အဆုံးဆုံးပဲဟောတရားရတဲ့ခါမှလည်းကြည့်အောင်ဒီရတော်တရားလောင်းတော်ဖြစ်ခဲ့တဲ့ပါရမီအော်အကြောင်းပြတာလေဘာကအကြောင်းပြတော့လောက်တဲ့ပါရမီကနောက်ဆုံးဘဝမှာအကုန်ပြည့်စုံတယ်ရတော်တရားထေရီပေါ့နော်ပရိမေဆံဃာဒီမှာဖျားထက်အနှစ်စောတယ်ဖျားကအသက်80မှာပရိနိဗ္ဗာန်ဆန်တယ်ရတော်တရားက88နှစ်မှာပရိနိဗ္ဗာန်ဆန်တယ်မွေးတာတရက်ထက်ပဲတရက်ထက်မွေးတယ်အဲဒါအာဘောကာယဆန်ရွှေကန်းဆိုတာရကရတော်တရားဖျားလောင်းတဲ့တရက်ထက်တစ်ချိန်နဲ့မွေးတယ်လို့လေဒါဆိုရင်ဖျားနဲ့သူနဲ့အသက်တူလို့ပဲဒါပေမဲ့နှစ်နှစ်စောပြီးပြိနိဗ္ဗာန်ဆန်တယ်ဖျားသွားလျှောက်တယ်ရှင်ဗျာဒီတော့ပြိနိဗ္ဗာန်ဆန်ပါတော့မယ်ဖျားဆန်ပါလို့လည်းပြောလို့မဖြစ်ဘူးလေဘယ်နဲ့ဆန်ပါပြောမင်းသေတော့လို့ပြောတာနဲ့တူနေမှာပေါ့ကိုကြောင့်ကိုသေဒါပေမဲ့တဲ့ဖြစ်ခဲ့တဲ့ပါရမီကျင့်ခဲ့တဲ့အကျင့်ရှိနေတဲ့ຢာကိုတော့ပြပေးခဲ့အောင်အဲ့မှာသူပြောပြတာတော့သဘောကျတယ်ထေရီပါတယ်မှာပါတယ်သူမိတာမြို့သမီးဘဝနေပြီးတော့သူမိတာကိုဖြစ်ဖို့အတွက်စုပန်တဲ့ချိန်ကစားပြီးတော့အခုရတော်ဒရာထေရီဖြစ်တဲ့အထိပေါ့နော်ချစ်လို့လိုက်ခဲ့တာပဲတခါမှလည်းမမုန်းခဲ့ပါဘူးတဲ့တခါမှလည်းအပြစ်မမြင်ခဲ့ပါဘူးတဲ့ဘလို့မြို့သမီးမှမသိဘူးတချို့ဆရာတော်ရေးထားရှိတယ်ရတော်ဒရာလွမ်းဟာကြည့်ပေါ့ဗျာနော်ဗုဒ္ဓစာပေမှာရှိတယ်သူရှောက်ရှာတယ်ရှင်ဗျာဘယ်တုံးကမှလည်းအပြစ်မမြင်ခဲ့ပါဘူးတဲ့
ရှင်ပြားကတရွတ်ကိုစွန့်တဲ့ခါမှလည်းပဲနှလုံးသားထဲမှာနာကျင်ပြီးတော့အဆုံးခံထဲမှာမပါဘူးတဲ့သို့မေတာသို့မဟုတ်တေတ္တရမင်းသားသို့မဟုတ်ဂေါရမဖြစ်လာမယ့်ပုဂ္ဂိုလ်တရားပါရင်ပြည့်ပါစေဆိုတဲ့စိတ်နဲ့ပဲဒီရောအဆုံးခံခဲ့တာလို့ကြည့်လေသူကုသိုလ်ရဖို့အတွက်ငါထမင်းကခံရမှာလားဆိုတဲ့အဆင့်တွေရမစင်စားနဲ့မရဘူးအဲဒါကြောင့်တော်တော်မလွယ်ဘူးအဲ့ဒါပဏိဒါနတော့ပတ်ထားရနော်စုပန်တဲ့ချိန်ကလေးကနေပြီးတော့အကုန်လုံးအပြည့်မမြင်ခဲ့ဘူးဆိုတဲ့အကြောင်းပြောပြီးတော့ကြားထဲမှာစကားလေးခံသေးတယ်တကယ်လို့များတဲ့မတိလိုက်မတိပါသာမောဟကိုပြောတာမတိလိုက်မတိပါသာရှင်ဖျားအပေါ်မှာပေါ့နော်ရှင်ဖျားတော့ခုမှမဟုတ်ဘူးကောရမဖျားကိုပြောတာမဟုတ်ဘူးပါမီဖြည့်ခဲ့တဲ့ကာလတွင်းမှာစိတ်ဆိုးခဲ့တာများရှိခဲ့မဲ့ဆိုရင်စိတ်ကောက်ခဲ့တာများရှိခဲ့မဲ့ဆိုရင်ခွင့်လုံးပေးပါအခုခွင့်မလုံးနိုင်ဘူးဆိုတဲ့လူတွေဘလို့မှရှင်လို့မရဘူးပြောမှာပေါ့ရှင်ဘုရားတို့အလောင်းတော်တွေလေမှန်တယ်ဘာကိုအကြောင်းပြုလို့ဘာလုပ်ခဲ့လို့လဲအလောင်းတော်တို့ပြောတာလောက်တာပြောရတယ်ရတာတော့မပြောနဲ့ပြောလိုက်ရင်အလောင်းတော်တွေကြီးပဲပြောတာသူတို့ဘာလုပ်ခဲ့တာလဲပြန်ကြည့်လေဘာကိုအကြောင်းပြုတာဆိုရင်ရာဂအချစ်ကိုအကြောင်းပြုတာပဲလောက်တာကမတူဘူးဒီဒါနလုပ်တယ်သီလဆောက်တည်တယ်ဥပုသ်ဆောင်တည်တယ်ဇံရောက်ပွားများတယ်ဥပဒနာရအောင်ပွားများတယ်မဲ့ဖို့မရရင်ခဏထားအောင်သူတို့မဲ့ဖို့ရတာနောက်မှရတဲ့လူတွေကြားထဲမှာလောက်တဲ့လုပ်တွေအားလုံးပြန်ကြည့်လိုက်ခုတို့လောက်တာတစ်ခုမှမအောင်သူမြတ်တွေပဲလောက်ခဲ့တာလေဒါကြောင့်ဘာဟောဥပနိဒေယအကုသိုလ်ကိုအကြောင်းပြုပြီးတော့ကုသိုလ်လုပ်ရင်မြင်မတဲ့ဘဝရတယ်လို့သိထားရင်ပေါ့နော်ကုသိုလ်အကြောင်းပြုပြီးကုသိုလ်နဲ့ပုံမကောင်းဘူးလားဗျာဒါအကုသိုလ်အကြောင်းပြုကုသိုလ်ဖြစ်ပုံပြောနေတာကုသိုလ်ကြောင့်ပြုကုသိုလ်ဖြစ်တာပြောစရာကိုမလိုတော့ဘူးခဲ့တာကလူတွေပေါ့နော်ကုသိုလ်လုပ်တဲ့သာပြောတာကုသိုလ်စိတ်လည်းမရှိဘူးဖြစ်လာတာလည်းအကုသိုလ်မလွယ်ဘူးမစင်စားနဲ့အဲကြောင့်အလောင်းတော်တွေတော့မပြောနဲ့လေအလောင်းတော်ဖြစ်အောင်မကြည့်လုပ်ခဲ့တဲ့အလုပ်တွေပြန်ကြည့်ဒါနကိုသူကစာကားတွေပြောင်းနေတာပြည့်ုံတဲ့မဟုတ်တခါလဲဆွန့်လိုက်တာဒီပစ္စည်း3သူခြေချင်းနဲ့3ပါစီဘလို့3တော့မကျင်းတဲ့လို့ရက်ခွဲအပြစ်မမြင်ခဲ့ဘူးကိုကြတော့မရဘူးလေပေးတာယူကျွေးတာစားမျက်နှာမပြတ်နဲ့ပြုံးနေရမယ်ပြီးရင်ကျေးဇူးတင်ကြောင်းပြောရှုပ်ရှက်ခတ်နေတာမတူဘာခွဲဆိုဦးဇုံမှာရှိတဲ့ရာဂကလေကိုတိုးပဲကိုတွေးတာလွတ်ချင်တဲ့စိတ်မရှိဘူးဟာလုံးနေတာတတိတော့နေတယ်အဲဒါကိုကိုရမိုင်းလောက်ပါအခုရတော့ရအသက်88ဖွားဖြစ်နေပေါ့လေ88ဆိုအားလုံးပြီးသွားပြီသူရှောက်လို့ဝါသွားပြီဆိုမှဒီတော့ပြိမန်ဆန်မဲ့ချိန်ရောက်နေပြီတဲ့မဆန်ခင်လေးမှာဘယ်လောက်ထိကျွမ်းကျင်တယ်ပြောအောင်မှာပေါ့နော်အပိညာလေးကိုပြတ်ခိုင်းတာအပိညာဥပ္ပါဒေတိကိုသိစေခြင်းလို့တကူပြန်လိုက်တာလေအဲ့ဒါကြည့်တော့ပြရာဂဆိုတဲ့စကားတစ်ခုအကြောင်းပြုတော့သူမရဖို့တဲ့ကုသိုလ်မရှိဘူးမလုပ်ဖို့တဲ့ကုသိုလ်လည်းမရှိမရဖို့တဲ့အကျိုးလည်းမရှိဘူးနောက်ဆုံးပြိမန်ဆန်သွားပြီပါကြောင်းပြုတာရာဂဒါကြောင့်မို့လောဘဆိုတဲ့မကောင်းတဲ့အရာကိုပဲမြင်ပြီးတော့မကောင်းတဲ့စိတ်မမွေးပါနဲ့မကောင်းတဲ့လုပ်ကိုမလုပ်ပါနဲ့မကောင်းတာမှန်တယ်ကောင်းတဲ့ဖြစ်ကိုပြောင်းနိုင်ပေါ့ဘာဖြစ်လို့ဥစ္စာ raw material ဆိုတာကကုန်ချမ်းဆိုတာကုန်ချောမဟုတ်တဲ့အတွက်ချက်ချင်းသုံးလို့မရပါဘူးကုန်ချောပြရောက်လာမှကောင်းလိုက်တာအဲ့ကောင်းတာဒီမကောင်းတဲ့နေရာပြောင်းလာဆိုနားလည်ဖို့လည်းလိုသေးတယ်ကိုကလထိုင်ပြောကြပါစို့ကလထိုင်ဆိုတာလည်းပဲဗျာမျိုးစီလေးကိုစိုက်ရတယ်မြစ်ပတ်တဲ့မြေထဲမှာထားရတယ်ပြီးမှအပင်ဖြစ်တယ်သဲရတယ်အဲ့ဒါအားလုံးပြန်တွေးကြည့်အောင်လေစိတ်ကောင်းတဲ့လုပ်တဲ့အလုပ်မှန်တယ်များအကုန်လုံးပြန်ကောင်းတာကြီးပဲမကောင်းတာတော့မပြောနဲ့ကောင်းဘယ်လိုလုပ်မလဲအဲ့ကြောင့်ဒီ raw material ခေါ်တဲ့ကုန်ချမ်းပေါ့နော်အဲ့ဒီကုန်ချမ်းကိုဆိုတော့ import ထည့်ကြည့်လိုက်ထွက်လာမှာဘာထွက်လာမလဲ output ပေါ့နော်ဒါ result ပဲကုသိုလ်တော့ထွက်လာပါစေအကုသိုလ်ထွက်လာရင်အဲ့ဒီကုန်ချမ်းကိုဘာမှထည့်အနေနဲ့အစတဲ့အကျမ်းမဲ့တုံးတာ
အချောလိုချင်လို့ထဲပါတယ်ထွက်လာတာအကျမ်းပဲဆိုရင်ဘာထူးမှလဲဗျအခုဦးဇင်းတို့မှာခန္ဓာမှာပေါ့နော်လောဘဒေါသမောဟမာနဒိဋ္ဌိပတ္တနာရှိတယ်သူများတော့မသိဘူးဦးဇင်းမှာရှိတယ်မကြည့်အောင်မနဲ့ထိနေရတာရှိလို့ဒါပေမဲ့ဖြစ်ချင်တဲ့စန္ဒာရှိနေတဲ့လောဘကိုဘယ်လိုသုံးမလဲဒီမကြည့်လေလောဘကိုသုံးတာဒါနကိုယ်လိုချင်တဲ့ပစ္စည်းဘာလို့ပြတာလဲဒါနပေးလိုက်တာမတူဘူးနော်အဲကြောင့်အာကုသိုလ်အကြောင်းပြုတော့ကုသိုလ်ဖြစ်နိုင်တယ်ဆိုတာကိုမမေ့ပါနဲ့နော်တကယ်တို့ထေရပါဒံတို့ထေရပါဒံတို့လေအဲ့ဒါရဖန်ရင်သိသဘောကျတာပဲဒါကရှိနေတဲ့ရာဂကိုအကြောင်းပြုပြီးဖြစ်တဲ့ကုသိုလ်ပြောတာဒါဆိုရှင်ဗျာတပည့်တော်အနေနဲ့ပေါ့နော်ကျွလွန်ခက်ပြီးသွားပြီဆိုရင်ဒါကျွလွန်ပြီးသွားပြီဒါရှိနေတာနော်ရှိတာကိုမထိန်နိုင်လို့ကျွလွန်ခဲ့ရင်နောက်ထပ်ကောင်းအောင်လုပ်လို့မရဘူးလား chance ကပေးပြီးသားဒါရှိတာကိုမဖြစ်အောင်ကုသိုလ်နဲ့ထိန်တယ်ဟုတ်ပြီနော်ဒါကြောင့်ကုသိုလ်ပြန်ဖြစ်သွားတယ်ဟုတ်ပြီလောကမှာအကုသိုလ်ပြန်မလုပ်မလဲဟုတ်ပြီနော်ဒါတမျိုးထပ်လာမှာနော်အခုဦးဇင်းတို့ပြောသွားတာကယသောဒရာထေရီဖြစ်လာမယ်သူမိတ္တာကသူမိတ္တာရှင်တလေးကိုချစ်တဲ့စိတ်နဲ့လိုက်လာခဲ့တဲ့အတွက်ဘလောက်ပဲလောဘရှိဘလောက်ပဲရာဂရှိအဲ့ဒီလောဘအဲ့ဒီရာဂကိုအကုသိုလ်ဖြစ်မပြောင်းမဲ့နဲ့ကုသိုလ်ဖြစ်ပြောင်းလိုက်တဲ့အတွက်ရလာမဲ့ကျိုးဟာနိဗ္ဗာန်တိရစိတ်နိုင်တဲ့ဆိုလို့သိစေတာအဲ့ဒီနေရာမှာဆိုလို့ကိုယ်အစားပြန်ထိုးအောင်ပါရာဂကိုကြောင်းပြီးလို့ဦးဇင်းတို့ဒါနမလို့ပါဏံဟနတိဟုတ်ပြီနော်အောင်လို့ပြန်ဆက်မယ်ဒါပြန်ဖြတ်မယ်နော်ဒီအချက်ကိုထားနာမယ်နော်အဲ့တခုပြီးသွားပြီဒါသိစေခြင်းလို့ပေါ့နော်ဖတ်ကြည့်ပါနော်စာပေကိုဖတ်တာရှုံးမရှိပါဘူးမသိသေးတာကိုသိရတယ်သိပြီးသားကပို့ပြီးတော့ရှင်းသွားပြီးတော့ငါတို့ကရောဘယ်လိုစိတ်ကိုထားရမလဲဆိုတော့သိသွားတာပေါ့နော်အခုကြည့်မယ်နော်အကုသိုလ်အဲ့ဒီအကုသိုလ်မှာနောက်ထပ်ကုသိုလ်ပြပြောင်းလဲဖို့ဟုတ်ပြီနော်ရှေ့မှာရှိတာကရာဂဒေါသမောဟမာနဒိဋ္ဌိပဋ္ဌာနာဒီစိတ်တွေကိုကိုယ်ကမထိန်းနိုင်လို့အကုသိုလ်လုပ်မယ်အာနံအနေနဲ့တော်တတ်မယ်အားလုံး18ချက်နော်မာတရံတိတရံရဟန္တံပြီးတော့တန်ကံပိဋတိပြီးတော့ဖရာပေါ့နော်ဖရာကိုဒီမှာပြီးဒီအချက်၅ကြောင်မှတ်ထားမယ်အားလုံး18ချက်ရှိပါတယ်အာကုသိုလ်စိတ်ရှိလို့အာကုသိုလ်လုပ်ကိုလုံမိခဲ့တဲ့ဆိုရင်ကိုဟုတ်ပြီနော်တချို့ကအာကုသိုလ်စိတ်ရှိပေမဲ့အာကုသိုလ်မဖြစ်မနဲ့ကုသိုလ်တန့်ဖြစ်တဲ့ပုဂ္ဂိုလ်ခုနကပြောခဲ့တဲ့ယသောဒရာထေရီလို့ပေါ့နော်အာကုသိုလ်စိတ်ရှိပေမဲ့အာကုသိုလ်လုပ်ကိုမလုပ်မိဘူးဘာသွားလို့တာလဲကုသိုလ်သွားလုပ်တယ်အဲဆိုရင်အာကုသိုလ်ရှိပေမဲ့ကုသိုလ်ဖြစ်သွားတယ်ကိုကြတော့လည်းမဟုတ်ဘူးအာကုသိုလ်စိတ်ရှိတယ်အာကုသိုလ်လုပ်မိတယ်ဒါဆိုရင်ကုသလို့မရအောင်လားရတယ်လုပ်ပြီးသားအာကုသိုလ်ဖြစ်အောင်လုပ်မယ်မတူးနော်ဒါကအကုသိုလ်စိတ်ဒါကအကုသိုလ်ဒုစရအကုသိုလ်ရှိလို့ပဲပြောအကုသိုလ်နဲ့ပတ်သက်ပြီးဒုစရကျွန်းလုံးခက်လို့ပဲပြော you can change it ပြောင်းလဲလို့ရတယ်ပြောင်းလို့ရတယ်ဆိုတော့သိဖို့လိုတယ်ဟုတ်ပြီနော်ဒါပြောင်းမယ်ဦးဇင်းတို့ဒါကြောင့်ဘုရားကပညာဝါဒမှာအတက်တဝင့်ဟောတာဘာမှမဆန်းဘူးလူတွေကလေမှားပြီးရင်ပြင်လို့မရဘူးလို့ထင်နေတတ်တယ် never too late to turn ပြင်လို့ရဆိုမဟုတ်ဘူးပြင်လို့ရတယ်ဒါပေမဲ့ပြင်နည်းကိုမသိတာပြီးတော့ပြင်နည်းကိုမသိတဲ့အပြင်ဘေးပန်ဝန်းကျင်ကလည်းပဲဘေးတီးပေးတာလေ
ပြင်လို့ရတယ်မပြောမင်းတို့မှားပြီးတော့ဘာတန်းနေမှတော့ခန့်အဲ့ဟိုလိုကလည်းဆက်မိုက်တာပဲမထူးလေမိုက်တဲ့စားနဲ့တော့မထူးဘူးချမှာပဲဆိုတာဥစ္စာကြာဖို့တဲ့ဟာလေးပေါ့နော်ဟုတ်ချင်မှလည်းဟုတ်မယ်ဒီ in the G ဆိုတဲ့လူတရားသူကတစ်သက်လုံးငါကိုဖန်စားလာတဲ့ပုံပေါ့ချမ်းသာတာအဲ့ချမ်းသာတဲ့ပုံကိုတရားကရွှေဝဲပြီးတော့ရွှေဘုံပြလာတယ်ရွှေဘုံပြလာတဲ့အခါမှာရွှေဘုံပြမတွေ့ဘူးလေဖခင်ကြီးမတွေ့ဘူးအခုတော့ပိတ်နေဘေးကလည်းပြောမှာပေါ့လေတော်တော်ခက်ပါမင်းအခုတော့များတော့ဘယ်တွေ့တော့မလဲလို့ပြောတာလည်းဖြစ်ကောင်းဖြစ်မှာပေါ့နော်အဲ့ဒီလူကြီးကလေဒေါသဖြစ်ပြီးတော့ဒီလောက်တော့ဖြစ်တာမမြင်မတူမထူးဘူးဆိုသူအိမ်မှာအိမ်တိုင်းတွေကိုရွှေချထားတာလေကန်ကြည့်မမြင်ပေမဲ့ကုသိုလ်လုပ်ခဲ့လိုက်လေအဲ့ဆိုကုသိုလ်တကူတိုးမှာပဲအဲ့ဒါကိုကုသိုလ်လုပ်မဲ့ရွှေတို့ပြန်လောက်တော့အိမ်မှာရှိတဲ့တိုင်တွေကိုရွှေချထားလိုက်တယ်ဒီလောက်တော့ဖြစ်တာအခုဆိုကြည့်အောင်လေဆိုတချို့ရွေးပြီးလုပ်တယ်လို့ပေါ့နော်ဒါကြောင့်မို့ပန်ဝန်းကျင်မှာပေါ့နော်ကိုယ့်ရဲ့အမှားကိုလက်ခံပြီးကိုယ်ပြင်ပေးမယ်လို့ရှိရင်သိကောင်းပါပဲခက်တာကလေအစင်းကိုဗိမ့်တက်မဲ့လူတွေကြီးပဲဒါကြောင့်မို့ဖခင်ပြောတဲ့အတိုင်းပေါ့နော်အတေဝနာဘာလာအတွေးကောမရှိတဲ့ပုံကိုလည်းပဲမပေါက်နဲ့အတွေးကောရှိပြီးတော့မှားတယ်လို့မပြောရတဲ့ပုံကိုလည်းမပေါက်နဲ့မှားတာကိုမှားတဲ့ပြောရုံနဲ့မလုံတော့ဘူးအဲ့ဒီမှားကိုပြင်ပေးနေဆိုမရှိတဲ့လူလည်းမပေါက်နဲ့ဘာဖြစ်လို့အဲ့မှားရကိုပြင်ပေးမှမပြင်ပေးတယ်ဘာလို့မှာဒါအဒုနာဘာလာပဲအဒုနာဘာလာဆို तू ကတနက်ကင်ပြည့်တဲ့လူလည်းဘာလာလို့ထင်တာမဟုတ်ဘူးပါဇက်ကင်ပြီးမပြောတဲ့လူလည်းဘာလာပဲမကောင်းဘူးပြောရတာတော်စင်မပြေဘူးသာသနာနေ့လည်းကြားနေဒီတရားမရှိဘူးထင်လို့လားရှိတာပေါ့လွန်ခဲ့တဲ့နှစ်2500တဲ့ဒီတရားဟောခဲ့တာလေနှစ်ပေါင်းများစွာရာစုပေါင်းများစွာထိန်းလာတဲ့တရားတခုဘာဖြစ်လို့လူတွေမသိရတာလဲလူတွေကသိအောင်လုပ်တာလားသို့မဟုတ်တော်ခက်တယ်အဲ့ဒါကိုကျွန်တော်သဘောမကျတာပြင်ပြရမှာအကုသို့ရှိလို့ဆိုတဲ့စကားလည်းလာမပြောနဲ့လူဆိုရင်လုံပြီးသွားတဲ့ဆိုတဲ့စကားလည်းလာမပြောနဲ့ဦးဇင်း how to change ဘယ်လိုပြောင်းမလဲလူကမှားပြီးသွားတယ်ဦးဇင်းမှားတယ်လို့ထပ်ပြောမယ်စားအဲ့ဒီအမှားကိုဘယ်လိုပြင်ပေးမလဲဒါတော့ဦးဇင်းစဉ်းစားရမယ်လူရမရဘူးအတ္တရှိတဲ့သဘောမာနရှိတဲ့သဘောပေါ့နော်ဒီမှာကြည့်အတ္တရှိတယ်မာနရှိတယ်သူထင်ရင်မင်းလူမိုက်ပါကွာဆိုပိုမိုက်ပြတတ်တယ်မင်းလူစိုးပါကွာဆိုရင်ပိုစိုးပြတတ်တယ်အိမ်မှာရှိတဲ့သားသမီးတို့ပေါ့ဒီကောင်ပြောလို့မရဆိုလို့မရဘူးပြောရင်ပြောလို့မရဆိုလို့မရအောင်သူနေပြလိုက်မယ်မလွယ်ဘူးအခုကုစင်ပြင်းနေပြောမလို့လူတွေမှားတတ်ပါတယ်16ချက်တော့အလုံးအမှားပြင်လို့ရတဲ့မှားရယ်ပြီးတော့ပြင်ဖို့အတွက်ဘဝပေါင်းများစွာစောင့်ပြီးမှပြင်လို့ရတဲ့မှားရယ်လုံးဝမရတာတော့မရှိဘူးเนาะရတယ်ဒါပေမဲ့ချက်ချင်းပြင်လို့ရတာရယ်တော်တော်လေးကြားတဲ့ထိပေးဆက်ပြီးမှပြင်လို့ရတာရယ်အဲ့နှစ်ခုရှိတယ်အဲဒါကြောင့်ဦးဇင်းတို့နှမျိုးရေးပေးရတာဟုတ်ပြီနော်အဲ့ဆိုရင်ဦးဇင်းတို့အာကုသို့စိတ်ရှိပြီမဲ့ကုသို့မလုပ်ဘဲနဲ့အာကုသို့လုပ်ခဲ့ဖို့တဲ့ပုံကိုယ်တွေတို့ဆိုရကျွလွန်တဲ့ပုံကိုယ်တွေဘာလုပ်မလဲအဲကြောင့်ဘုရားနေပေးတယ်ပါဏဟန်တော်ပါဠိဘယ်နှရေးပြရမှာပါဏဟန်တော်ပါဏသက်ရှိသရဝတွေကိုသက်ရှိသရဝလို့ပြောရင်ဘယ်သရဝဖြစ်ဖြစ်လူဖြစ်ဖြစ်ဘာဖြစ်ဖြစ်ဒါပေမဲ့အမေမဖြစ်စေနဲ့အဖေမဖြစ်စေနဲ့ရဟန္တာမဖြစ်စေနဲ့သံဃာသင်္ခောတာမဖြစ်စေနဲ့ဘုရားဒုက္ခပေးတာမဖြစ်စေနဲ့ဒါချွင်းချက်ဒါရှင်မြတ်ဘာဖြစ်လို့ချွင်းချက်ပေးတာလဲလာမှာမို့လို့နော်ပါဏဟန်တော်သက်ရှိသရဝကိုပျော်စေပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ဒါပေမဲ့ကွာတော့ကွာတယ်နော်ပျော်စေတကောင်တတ်ဖို့တော့ဦးဇင်းတို့ဝိရိယလုံလာဆိုင်စရာမလိုဘူးပို့လိုက်အောင်ပဲဒါပေမဲ့လူတယောက်တတ်ဖို့ဆိုရင်တော့အကုသို့အကြာကြီးမွေးရတယ်အနန္တရတတိနဲ့ကြည့်မဲ့ဆိုရင်ဒီပုဂ္ဂိုလ်ကလေအကုသို့စေအများကြီးဖြစ်ခဲ့တဲ့အတွက်အာဒုနာတတိနဲ့ကြည့်မဲ့ဆိုရင်ဒီလူကတတိအကောင်းလာတယ်အကုသို့တတိအကောင်းလာတာပြောတာအဲဆိုရင်ကံကားလည်းပဲ
ကမ္မတတိကပိုကြီးလာတယ်ဝိပါကတတိကပေးတဲ့ခါမှာခြေရဆက်ဆက်ပေးတတ်ပါတယ်အဲ့ဒါတော့ကွာတာပေါ့နော်ဒါပေမဲ့ဘာဖြစ်ဖြစ်ပါဒါဦးဇင်းတို့ပါဏံဆိုတာကိုပြောမယ်ပါဏံသက်ရှိတော်ဝါကိုဟန်တော်ဝါသတ်ပြီးတဲ့နောက်သို့မဟုတ်သတ်မိတဲ့အတွက်တတ်တာအဲ့ဒီအပြစ်ကိုပါဏာတိပါဒဆိုတဲ့အပြစ်ကိုပฏิဃာတထာယပယ်ဖြတ်ဖို့အတွက်ပฏิဃာတထာယပယ်ဖြတ်ဖို့အတွက်ပါဏာတိပါဒလုပ်တယ်ဒီမှာဒုစရိုက်လုံးမိသွားပြီဒါပေမဲ့အဲ့ဒီဒုစရိုက်ပြေပြောင်းစေဖို့အတွက်နောက်ထပ်မကျွလွန်ဖို့အတွက်အဲ့ဒါကိုပါဏံဟံတော်တတပฏิဃာတထာယဘာလို့မလဲဒါနံဒေတိပေးရကန်တယ်ဒါကြောင့်ဥစဉ်အပြစ်မပြောနဲ့ဒီကောင်တွေကကွာလူမိုက်တွေလူလို့ဘာထုမှလဲသွားမလုံးနဲ့ဒါဘာလို့တာကုစားတဲ့ခေါ်တာသူတို့ဗမာနိုင်ငံမှာပေါ့နော်တငါရွာတွေရှိတယ်တော်တော်များများရှိပါတယ်ဒါလည်းဥစဉ်တော့ပြင်လို့မရဘူးမင်းတို့တငါမလုပ်ပါနဲ့ကွာမင်းတို့ပတ်စံယူဘလို့တော့လုပ်လို့ရမှာလေဗျာဆရာတော်တစ်ပါးနေပြီးတော့အဲ့တငါရွာမှာကျောင်းထိုင်တယ်အဲ့တငါရွာမှာရှိတဲ့လူတွေကိုနေ့တိုင်းဒုံလဘယဟန်ခံပေးလေရှိတယ်ဒါကဘာလို့လဲ treatment လုပ်တာပဲလေအဲ့ဒါကိုအလှကြွလာတဲ့ဆရာတော်တစ်ပါးပြောတယ်တဲ့အရှင်ဘုရားဒီလောက်ပါဏာတိပါဒကံကိုကျွလွန်နေတဲ့ပုံကိုယ်တွေကိုယဟန်ပေးဖို့ရှင်ပြုပေးလို့ဘာထုမှလဲဖေရဆရာတော်ပြန်ပြောတယ်တဲ့မင်းတို့ပလင်းတွေ့ဘူးလားကွာမှန်ပါတွေ့ဘူးပါတယ်ဖေရအဲ့ဒီပလင်းကိုတုံးပြီးတော့နောင်တို့ထိုင်ပါပလင်းတုံးကွာနောင်တို့ပလင်းပါဖေရအဲ့ဒီပလင်းကိုတုံးပြီးအစိတ်ထက်ရင်ရောအစိတ်ပလင်းပါဖေရအေးသုံးတတ်ဖို့ပဲလိုတာတဲ့ပလင်းကပလင်းပဲခန္ဓာပဲဒါပေမဲ့အဲ့ခန္ဓာကိုအကြောင်းပြုလို့ဆိုအာဟုသောဆိုတဲ့အစိတ်ပဲထက်နေမှာလားသို့မဟုတ်အဲ့အာဟုသောအစိတ်ကိုတွန်ထုတ်ပြီးတော့နွားနုနဲ့တူရဲ့ကုသိုလ်ထက်မလားပလင်းကမငင်းဘူးတဲ့ဒါပေမဲ့ကိုကငင်းမှာဥစဉ်တော့မငင်းနဲ့ပြင်းအဲ့ဒါမှလူကောင်းဆိုတာဖြစ်လာမှာပေါ့ဗျာကိုကသူတို့ကို deny လုပ်နေရင်သူတို့ကို against လုပ်လိုက်မယ်ကိုကသူငင်းရင်သူကိုဆက်ချင်ပဲလုပ်မှာပေါ့ဒါကြောင့်ကိုကနေတော့ treatment ပေးရတယ်တက်တာပါဏာတိပါဒကျွလို့နေဦးဇင်းတို့ပါဏာတိပါဒမလုပ်နဲ့ပြောလို့မှမရတာသူပြောမှာပေါ့ဒါ it's life ဒါဘဝလေးလို့ရှင်မြတ်ကျွေးထားမှာလို့မကျွေးနိုင်ဘူးတမန်လေးပြောတာမကျွေးနိုင်ဘူးဒါပေမဲ့တတ်တာအဲ့ဒီပါဏာတိပါဒကံကိုပฏิဃာတထာယပယ်ဖြတ်ဖို့အတွက်ဘာလို့မလဲဒါနံဒေတိလူတန်ပေးကံလုပ်ပါလူတန်ပေးကံနဲ့မလုံတော့ဘူးချမ်းသာတဲ့အကျိုးကိုသူပေးနိုင်တာအပယ်တားတဲ့အကျိုးသူမပေးနိုင်ဘူးသီလံသမာဓိယတိသီလစောင့်တည်လိုက်ပါဦးဥပဒရကမံကရောတိအားတဲ့ချိန်ဖိတ်ဥပုပ်အခုခေတ်ကတော့ဥပုပ်နေ့တည်းရဲ့ပဲဥစဉ်ငယ်တော့ဆိုရင်အဖိတ်နေ့ကစယူရတယ်အဖိတ်နေ့ရဲ့ဥပုပ်နေ့ရဲ့အဖိတ်ထွက်ရဲ့ဥပုပ်ထွက်ရဲ့ပေါ့နော်ဟုတ်ပြီကိစ္စမရှိဥပဒရကမံကရောတိဇာနာဥပတိတိဆိုတဲ့အတိုင်းတရားစခန်းဖွင့်ပေးရတယ်ဗျပါဒီမှာတရားထိုင်ကြဘာဖြစ်လို့သူတို့ကတပ်ဖြတ်တာဝန္နာပါနေတဲ့ပုံကိုယ်တွေဆိုတော့လေဒီကံတွေကသူတို့ကိုနှိပ်စက်သွားမှာမှန်မှုသွားမှာဆိုလို့အဲ့ဒီအကုသိုလ်ကိုကုသိုလ်ပြီးပြောင်းလဲခိုင်းတယ်ဒါပေမဲ့ပြောင်းလဲပေးမဲ့လူကပြောင်းလဲပေးတာကိုတော့လိုတယ်မင်းတို့ကောင်တွေပါဏာတိပါဒကျွလွန်ထားလို့ဒါလုပ်ပေးတာတော့ပြောရင်တော့လာမှာမဟုတ်ဘူးမိရှုခံရမှာလူတိုင်းမှားတတ်တယ်အဲ့ဒီမှားကိုပြုပြင်လို့ရတယ်ဒါကြောင့်မို့မင်းတို့တန်ត្រာရဲ့တွေးတဲ့အနေနဲ့လှုပ်တဲ့နေမင်းလာလိုက်မဲ့ကွာမင်းကောင်းလေလာတော့လို့မရဘူးလူကောင်းတာပြောရင်လှုပ်ချင်မှလှုပ်တာမကောင်းတာပြောရင်လှုပ်တယ်နော်အဲ့ဆိုရင်ကြည့်တာတူကိုပဲပြည့်စစ်တမ်းမိတာတွေချင်းတမ်းမိတာတွေဘာမှကောင်းတဲ့ထက်နေတယ်တချို့ရှိတယ်ဒီပြည့်စစ်တမ်းမိလို့အမေလူသွားတာကြာတာတချို့ချင်းတမ်းမိလို့တဲ့ဒါတော့ပြောလို့မရတမ်းမိမှာပေါ့ဒီမလေးအာနံဟန်တော်မတတ်တာမဟုတ်ဘူးတတ်ပြီးလို့
တက်တာအဲ့ဒီအပြစ်ကိုပဋိက္ခတထားပယ်ဖို့အတွက်ဘာလုပ်မလဲလူလဲလုံးတရားလဲစောင့်တည်တရားလဲထိုင်တရားထိုင်တဲ့အခါမှာဥပဒနာတရားလဲထိုင်လို့ရတယ်ရှင်ဗျာဒါမျိုးလို့ရမ်းမဖြစ်တာရှိလို့လားအော်ရှိတာပေါ့ပြမယ်တရားနော်ပြစရာပေါ်လုံးလို့ဘုရားစာပေမှာခရကတုတ်တန်ဒေသနာကိုရန်ဟုတ်ခဲ့တာမဟုတ်ဘူး example ဥပမာပေးဖို့အတွက်ဟောပြရတာရတန်တတိမတ်တန်တတိအမတ်တန်တတိအမတ်လူသားသမားတန်တတိမတ်ဆိုတာလူသားသမားဒါမဲ့တာမန်လူသားသမားပေါ့နော်အာနာရှိတဲ့လူသားသမားသူကကောသလမင်းကြီးရဲ့အမတ်ရွမမဟုတ်ဘူးထက်လိုက်အောင်မယ်စေသူကြီးစေသူရုပ်ခေတ်စကားနဲ့ကိုဘာသာပြန်ကြည့်စစ်ကိုကွက်တဲ့ပုံပေါ်ပဲသူဘယ်တော့တတ်မလို့မှန်းတာကြည့်တရဲ့တပုံထားလို့တဲ့ကောသလမင်းကနေသူ့ကိုအာနာအပ်ပြီးတော့သွားနှင်းခိုင်းတယ်စစ်ပွဲနိုင်ရတယ်စစ်ပွဲဆိုရင်မြေတာသွားပို့တာမဟုတ်ဘူးဘာသွားလို့မှာပါနန်ဟန်နေဒီဘာကြောင့်တတ်တယ်ဆိုတာကြည့်ဒီမှာတယောက်နဲ့တယောက်မတူဘူးနော်ကိုကအာနာလိုချင်လို့ဆိုရင်တော့ပါနန်ဟန်နေဒီတမျိုးသူအာနာလိုချင်တာမဟုတ်ဘူးသူ့ပေါ်မှာအာနာရှိတဲ့ပုံရှိတယ်ဟုတ်ပြီနော်ယာထုတိုးခြင်းရာဂန်ဥပနိဒာယပေါ့အဲ့လိုမဟုတ်ရင်ကြောက်လို့ဆိုရင်ဒေါသံဥပနိဒာယဘာပြောအဟုသို့ကြီးပဲအဟုသို့ကြောင့်ပြောတော့မလုပ်ခဲ့လဲအဟုသို့လုပ်ခဲ့တယ်ဟုတ်ပြီနော်ကုသို့ဖြစ်သွားတာဦးဇင်းပြန်ကြည့်ပေါ့အဟုသို့ကြောင့်ပြောတော့အဟုသို့လုပ်ခဲ့တယ်ဘယ်အကြောင်းတရားပဲဖြစ်ဖြစ်သူရဲ့အတ္တကိုအကြောင်းပြောလို့ဖြစ်ဘာပဲဖြစ်ဖြစ်သူပါဏဟန်နဲ့ဒီလူတွေအများကြီးတက်ပြလိုက်တယ်အဲ့ဒါကိုလူတွေကတော့ hero ခေါ်တာပေါ့နော်ကံတော့0လူကတော့ hero အဲ့ဒါပြန်လာတယ်။အော်မင်းတော်လိုက်တာအဲ့တော်လိုက်တာဆိုတဲ့စကားလေးတစ်ခွန်းကိုကြားဖို့အတွက်လူအများကြီးတတ်တာ။ကြောက်စရာပဲ။ဘတော်မှအဲ့လူမျိုးအမှားကိုလုပ်တဲ့လူလည်းမဖြစ်ချင်ဘူး။ဒီတိုင်းပဲအဲ့အမှားကိုလောက်ခန့်တဲ့လူရဲ့အစိတ်ခိုင်းလည်းမဖြစ်ချင်ဘူး။ဘယ်နဲ့ဗျာကိုယ့်အကိုတော့မှမနှဲရှောင်နေရတာသူ့အတွက်ကိုယ်တတ်ပြရမယ်မဟုတ်သေးဘူး။လူတွေလေးစိတ်တနာမကောင်းနဲ့အဲ့မဒီလိုပြောင်းလို့ရတယ်ဆိုသူသိပုံမရဘူးအဲ့ဆိုတော့ you fail ပဲပြောင်းလို့ရတာပြောပြတာအားလုံးကိုသိစေခြင်းတယ်ဒါပေမဲ့တက်လိုက်တော့သွားမလို့နဲ့မရဘူးအာငါတို့ကူစားလို့ရတက်အဲ့လိုတော့သွားမလို့နဲ့မရဘူးနော်ရှောင်းခိုင်းတယ်အဲ့ဒီနဲ့မှတက်ပြီးပြန်လာတာနဲတာမဟုတ်ဘူးဘယ်လောက်သေးတယ်ဆိုတော့သူမပါပါဘူးအဲ့ဒါနဲ့စစ်ပွဲနိုင်ပြန်လာတော့လေသူ့ကိုဘယင်ဖြစ်9ရက်ချင်းမြောက်တယ်မင်းဘယင်ဖြစ်ခံစားစေအဲ့ဒီဘယင်ဖြစ်ခံစားတဲ့နေ့မှာပဲဘုရားပြောတယ်အဲ့တန်တတိမတ်ရရန်တာဖြစ်မှာရန်တာဆိုတာမဂ္ဂံဩပါတိတိမရမှာဇီရဝန်ကျောင်းနဲ့မနမကန်းမှာဂျိန်းကျောင်းခေါ်မှာပေါ့နော်ဂျိန်းဆိုတာအရင်ကတော့မဟာဝီရလို့ခေါ်တယ်အခုတော့ဂျိန်းပေါ့ဘုရားလက်ထက်ကတော့ဇိနဒါအိန္ဒိယအတန်ပေါ့နော်ဗမာလူဇိနကိလေသာကင်းစင်သူတဲ့ကိလေသာအောင်နိုင်သူတဲ့ဒါကြောင့်အဝမို့ပေါ့အခုလေးရှိတယ်အခုထိရှိတယ်အဲ့ဒီပုဂ္ဂိုလ်ရဘုရားပြောတယ်ဟာဒီကောင်လူသားသမားကိုများရန်တာဖြစ်မလေးပါလေးနဲ့ဖြစ်နိုင်လို့လားမှန်တယ်လူရဲ့ပါးစပ်ပြတ်မှာမဖြစ်နိုင်မယ်ကံရဲ့အခြေအနေမှာဖြစ်နိုင်တယ်ဆိုလို့မသိဘူးတရပြီးတရတောက်လိုက်မူးလိုက်ယူလိုက်တောက်လိုက်မူးလိုက်ယူလိုက်လောက်နေတာအဲ့ဒီမှာကချစ်တယ်မလေးတဲ့ကချစ်တယ်မလေးတော့လှတယ်ပြောတာပဲအဲ့ဒီကောင်မလေးရဲ့သူအကြံနဲ့သူတက်တက်လုံးကချစ်တယ်လုံးနေမယ်စားဒီမဲ့ကိုဖမ်းမှာလက်ရှိဖမ်းခံတဲ့အချိန်မှာဆိုရင်သူဒီမိဖျက်ပြမယ်ဘာဖြစ်လို့ဆိုတော့သူကဘယင်ဖြစ်နေတာလေခုနှစ်ရက်ပြည့်ပြီးရင်ဘာဖြစ်မလဲစစ်သူကြီးရဲ့မိမဖြစ်မယ်အရှုံးတော့မရှိဘူး
အဲ့ဒါနဲ့လှနေမှာကြိုက်မှာမို့လို့တဲ့ထမင်းကို2ရက်3ရက်နဲ့မစားဘဲနဲ့လေခန္ဓာကိုယ်လေးကိုမော်တယ်ပေါ့လေလှုပ်ထားတာအဲ့နဲ့သူ့လက်ကားတဲ့ချိန်ရောက်တော့လေကမဲ့လှုပ်တော့ရှိသေးတယ်ရုပ်ကျွတ်ပြလေဖြတ်ပြီးသေးတာတဲ့တောကဖြစ်လိုက်တာဒေါသအကြောင်းပြုပြီးတော့တောကဖြစ်တယ်ဒီတောကကိုဖြည့်ဖြောက်ပေးမဲ့ပုဂ္ဂိုလ်ကတခြားလူမရှိဘူးလူရဲ့ထုံးစံပဲဗျပျော်တော့မှမေ့နေတဲ့အရာအားလုံးကပြက်ရင်တတိယတတ်တယ်ဖျားတတိယတာမမြင်မလို့စားဟောလိုက်တာတတိယမှန်ကြီးဘာဖြစ်သွားအရဟန္တာဖြစ်သွားတာဒါပေမဲ့ငါတို့ကရဟန္တာဖြစ်မလားအဲ့လိုတော့လာမမေးနဲ့လေငါတို့ကဘယ်ထိလောက်ထားတယ်လို့ပြန်ပြောပါဘယ်ထိလုံးနေမလဲဆိုပြန်ပြောပါဒီမှာလောက်ခွင့်ရှိပါတယ်ဒါနန္တိတိသီလသမာဓိတွေ၅ပါးသီလလည်းဆောက်လို့ရပါတယ်ဩဒရကမ္မံကရောတိ၈ပါးသီလလည်းဆောက်လို့ရပါတယ်ဇာနံဥပ္ပါဒေတိတဲ့သမထတရားလည်းပွားများလို့ရပါတယ်ဥပဒနာဥပ္ပါဒေတိဥပဒနာလည်းပွားလို့ရပါတယ်မေဃဥပ္ပါဒေမဲလည်းရနိုင်ပါတယ်အဘိညာဥပ္ပါဒေတိသမာပတ်တဲ့ဥပ္ပါဒေတိဒါပေမဲ့ဒီတော့ခွင့်ယူတဲ့ပုံကိုယ်တွေမို့လို့ဒီလောက်ကြာလုံးတော့မရပါဘူးဗျာအဲလုံးတော့ပဲယူလုံးတော့ပဲရမှာကံဘယ်နဲ့ပေးတော့ရမလို့မထင်နဲ့သူကပေးမယ်ဆိုတာလုံးတဲ့လူပဲပေးမှာလေနော်အဲကြောင့်ကိုတန်တဲ့မတ်ကြီးဟာပါဏဟန္တဝါတာတပိကတထာယဒီတထတဲ့ကံနဲ့ပတ်သက်ပြီးတော့ပယ်ဖြောက်ဖို့အတွက်နောက်တစ်ယောက်ရှိသေးတယ်အင်ဂုလိမာလာသူသက်တာမှာကြောက်เสีย999တဲ့999ဆိုတာတခြားမဟုတ်ဘူးတတိယတဲ့အချိန်မှာကောက်ပြောထားတယ်ဟာပြောတာဟိုဒင်ဒီချသူနာမည်ကအဟိန္ဒာတဲ့အဟိန္ဒာကြောင့်ပြောရင်အနာတက်သူတဲ့အဝန်ကျင်ရဲ့ဆရာရဲ့ပြောင်းလဲသွားတယ်တဲ့မှားမှမသိမှားသွားတိတ်တော်တဲ့ကျောင်းသားတရားကျောင်းသားချင်းမနာလိုတဲ့စိတ်အိတ်သားတွေဝင်လာတဲ့ခါမှာသူ့ကိုကြောက်တွန်းတယ်ဘယ်သူနဲ့ကြောက်တွန်းလဲဆိုတော့ပါချုပ်ရဲ့မိန်းမနဲ့ကြောက်တွန်းတာမျက်စပ်ပိုးဝင်ချစ်ချင်းမရအေးစားလူကုနုကြွက်ခံမရဘူးနော်တစ်ခါမဟုတ်နှစ်ခါမဟုတ်နောက်ဆုံးဘာဖြစ်လဲဒီကောင်လေးကိုလောက်ကြံပါခက်တာကပါချုပ်ဘဝနဲ့လောက်ကြံတယ်ဆိုရင်တိတ်ခါကြာမှာသူ့သူသေပါစေသူ့သူသေဆိုတာဒီတဲ့တော့သေမှာမဟုတ်တက်ခံမှသေမှာအဲ့ဒါနဲ့ဘာပြောလဲဆိုတော့အဟိန္ဒာမင်းအသိလိုက်ပြီးတက်လုံးတယ်စားလဲသူများတဲ့ပို့တော်တယ်သူများက3နှစ်လောက်သင်မယ်ဟာသူ2နှစ်နဲ့တက်တယ်မင်းသိတော်တယ်ဒါပေမဲ့မင်းကသင်ပြီးတဲ့ပညာအားလုံးမကုန်သေးဘူးနော်မင်းတယောက်တည်းကသင်ပြီးခြင်းတဲ့ပညာရှိသေးတယ်ဟောဘုသဘောကျတာပေါ့ပညာကိုမမော့တဲ့ပုံကိုတယောက်တည်းပညာနဲ့ပတ်သက်ပြောရင်တတ်မဲ့တဲ့စိတ်ပေါ်မှာပဲအာနာမမော့တဲ့ပုံကိုအာနာနဲ့ပတ်သက်ပြောရင်သူကြိုက်မှာပဲလေမမော့တဲ့ချင်းမတူဘူးတယောက်နဲ့တယောက်အဲ့ဆိုဆရာကြိုက်တာခိုင်းပါတခြားမဟုတ်ပါဘူးကွာလက်ညှိုးလေးဖြတ်ပေးပါလူသက်ပေးပါမပြောဘူးအဲ့ဒါကြောင့်ပညာရှိတယ်လို့နာမည်ခံတဲ့ပုံကိုယ်တွေမိုက်မှာမိုက်ရိုင်းတာဘယ်သူကလက်ဖြတ်ခံပါလဲဗျာသက်ပြီးမှပြီးမှာပေါ့ပြီးမှလို့မှတတ်မယ်တတ်ရင်လူသက်မှုဖြစ်မယ်လူသက်မှုဖြစ်ရင်ဘာဖြစ်မလဲသူ့ကိုလူသက်မှုနဲ့သေတံပေးခံလို့တာဘယ်မှာလဲဆရာကုနောအနန္တောအင်္ဂုလိမာလာတွေ့တော့မဟုတ်ဘူးသူ့နာမည်ပထမအင်္ဂုလိမာလာမဟုတ်ဘူးအဲ့ဒါနဲ့လူသက်တိတ်တော်တဲ့အကြောင်းသားတရားကတဲ့လက်ညှို့ဘယ်နှကြောင်းဖြတ်မိမှမသိတော့ဘူးတဲ့သူကလက်ညှို့တစ်ချောင်းနဲ့လိုချင်တာအချောင်းတရားပြည့်လူတယောက်မှဆို10ချောင်းနဲ့တော်သေးရဲ့သူကလက်ညှို့တစ်ချောင်းပဲဘယ်လောက်ထိကြောက်စရာကောင်းလဲဆိုတာလက်ညှို့တစ်ချောင်းဆိုလူတယောက်မှတစ်ချောင်းမရှိတာလေပြောမှ2ချောင်းရှိတယ်ဆိုညာဘက်လိုချင်ဘယ်လိုလုပ်မလဲအဲ့ဒါနဲ့တစ်ချောင်းဖြတ်ခိုင်းတာသူမမှတ်မိတော့ဘူးနောက်ဆုံးမထူးပါဘူးလေဆိုတော့လူတယောက်တတ်လိုက်လက်ညှို့တစ်ချောင်းကျွတ်နေသေးလိုက်အင်္ဂုလိမာလာအင်္ဂုလိဆိုလက်ညှို့မာလာဆိုပန်ကုန်းလက်ညှို့လေးတွေကိုလက်ပင်မှာစွတ်ထားတာမလို့အာယတနာမပြောက်ပြီးတော့အင်္ဂုလိမာလာတဲ့။ဘာကြောင့်ပြီးမှလည်းပြီးမှာမဟုတ်ဒီလူတွေသိရတာကြည်ရတာလေရွတ်တာရော့နေတာသူလည်းပဲကြည်သူကဘာလို့ကျင်တာလဲပညာလိုချင်တယ်ပေါ့နော်ရာဂံဥပနိဒာယပါဏဟန္တိလူတွေတတ်တာ
နောက်ဆုံးတရားဥစ္စာပဲကြံတော့တယ်အဲ့ဒီတရားကဘယ်သူဖြစ်လို့သူမသိဘူးလေအဲ့ဒီအာဟိတသမအင်္ဂုလိမာလာတထိုးပြင်းပေါ့နော်တာဒိုခေါ်မှာပေါ့ဦးဇင်းတို့စတာဒိုရှိတဲ့တာဝေးရှိတယ်တာဒိုဆိုတထိုးပြေးတယ်တထိုးပြေးရင်6မိုင်တဲ့ဒါကြောင့်သူရှိရလွတ်တယ်လို့မရှိဘူးတထိုးပြေးရင်6မိုင်ဆိုမှတော့သေပြီပေါ့သူကအာကြီးတာ哦အဲ့ဒါနဲ့ဒီနေ့ကလက်ညှိုးတစ်ထောင်ပြည့်မဲ့နေဘသူလာတတ်မယ်ဘသူလာတတ်မယ်တဲ့ကြောက်စရာကောင်းတာရာဂံဥပနိတာယပါဏဟနေတိဟုတ်ပြီနော်ပြီးတော့ပဋ္ဌနာဥပနိတာယဆရာကပညာကိုလိုချင်နေဆိုရဲစကားနဲ့လောက်လိုက်တဲ့အကုသိုလ်တွေနဲ့တော့မဟုတ်တော်သေးတယ်မာဒရန်အမေကိုတန်တတ်မိတော့မစဉ်းစားနေတော့မရတော့ဒါပေမဲ့ဘာဖြစ်လို့မတတ်မိတာလဲသူပစ္စည်းမဘူကနောက်ဆုံးဘဝမှာနောက်ဆုံးဘဝသမားဘရောမှအဲ့ကန်ကြီးကိုကျူးတော့အဲ့ဒါနဲ့သူ့မေလိုက်တာပေါ့သူ့မေလည်းလုံးဖြစ်ဘူးအမေတတ်မိပြီးရင်ဒီလူဟာနောက်ဆုံးဘဝမဖြစ်တော့ဘူးလေနောက်ဆုံးဘဝသမားဆိုလည်းအမေမတတ်ဘူးဂျားထဲမှာဖះခံတာလိုက်တယ်ဖះကိုပို့ကြိုက်တာပေါ့သူ့မေမှာမဟုတ်တာလိုက်လို့မမီဘူးတထိုးပြီးတထိုးလိုက်တာမောလာတယ်အဲ့ဒါနဲ့ဂေါရမကိုသူကတားတာပေါ့မပြေးပါနဲ့ငါမပြေးဘူးမင်းပြေးဒီစကားလေးနဲ့တရားရငါမပြေးဘူးမင်းကပြေးတယ်ဟာအခုရှင်မြတ်ပြေးနေရလေအေးမင်းမြင်မှာတော့ငါပြေးတယ်ပေါ့ကွာဒါပေမဲ့တရားမြင်မှာတော့မင်းကပြေးနေတာဟာဘာစကားကြီးတော့ငါပါဏတိပါဒခေါ်တဲ့အကုသိုလ်နဲ့ပတ်သက်ပြီးဘာမှမလုပ်ဘူးဒါကြောင့်တန္တရာပြတ်သွားပြီမင်းကတတ်နေတာတန္တရာဆက်နေတာမို့လို့မင်းပြေးတယ်ဆိုတာဒုထောက်သွားတာအဲ့ဒီပါဏဟန်တော်ဟာတတ်ခဲ့တဲ့ပါဏတိပါဏပတ်သက်တတပိကတတာကုစားဖို့အတွက်ဒါနမို့တော့ဘူးသူကတန်းပြီးတော့ဒီကတန်ပိုးတာရှင်ဗျာတပြီးတော့ရမ်းပြီးတော့ပါဘာဖြစ်တော့တယ်လဲရမ်းတာဖြစ်သွားတာဒါကြောင့်မို့နောင်တမရဘူးပေါ့နော်အားပေးတာမဟုတ်ဘူးနော်ပါဏာတိပါဒမှာအမေမဖြစ်စေနဲ့အဖေမဖြစ်စေနဲ့ရမ်းတာမဖြစ်စေနဲ့ရမ်းတာမဖြစ်စေနဲ့ဆိုရင်ချွင်းချက်စကားနဲ့ပြောမှဆိုလူမဖြစ်ရင်ပြီးလူမသားမိစေနဲ့ရှင်မြတ်ရဲ့သူကလူမကြီးပြောမယ်ဘယ်တော့မှမိုက်တာလဲပြန်မေးကြည့်ပေါ့အရင်ကမိုက်တာလားမပြောနဲ့လေအဲကြောင့်လူမသားမိစေနဲ့ပြီးရင်သံဃာဟိုဘက်ဒီဘက်ကွဲသွားတာမျိုးလောက်တာမဖြစ်စေနဲ့ဒီအကျိုးကိုပြန်ပြောတဲ့အခါမှာပါလာလိမ့်မယ်ဟုတ်ပြီနော်ဟိုကပါနဲ့တခုတည်းပြောနေတာ哦အဲ့ဒါအင်္ဂုလိမာလာကရှမ်းနာပြစ်သွားတယ်အဲ့ပါဏာတိပါဒကံသူမခံရအောင်ရှမ်းနာပြစ်ပြီဆိုနောက်ထပ်အသက်မခံရအောင်လေအဲ့ကြောင့်အဲ့ပါဏာတိပါဒကံကအင်္ဂုလိမာလာတော့အဟောတိတဲ့နောက်ထပ်အကျိုးမပေးတော့ဘူးတဲ့ပါဏောင်သားရနေတာအပြောပါဏောင်သားရတာတော့နောက်ထပ်ကျူးလွန်ဖို့တဲ့ပြောတာမဟုတ်နော်အသက်ခက်မိတယ်ဆိုရင်မတတ်မိအောင်ထင်ပြီးနေခိုင်းတာတပ်ပြီးထပ်ခံတပ်ပြီးထပ်ခံမစင်စားနဲ့အဲဆိုရင်အကုသိုလ်ပဲထပ်ဖြစ်နေမှာအဲ့ဒီပုံကိုယ်တွေတော့မရှိဘူးနော်ကူစားတဲ့ပုံကိုယ်တွေထွက်လန်းရှိပါတယ်ထွက်ပေါက်ရှိပါတယ်အဲကြောင့်ထွက်ပေါက်ကိုရှာပါလေပါကိုကံမမားစင်းနဲ့နော်ကိုကံမမားစင်းနဲ့ကိုကံမှားရင်တော်တော်ကိုကြောက်စရာကောင်းတာပဲတော်တော်ကိုကြောက်စရာကောင်းတာပဲမှားလိုက်မှဖြစ်နော်ပါဏဟံတော်တတပိကတထာယဒါနံဒေတိသင်္နသမารိတိဥပဒကမန္တရောတိဇာနဥပရိတိဥပဒနာဥပရိတိမေကံဥပရိတိဘိညာဥပရိတိသမာပတ္တိဥပဒေတိမဖြစ်စေနိုင်တဲ့ကုသိုလ်မရှိဘူးတဲ့ကိုလုံနေဖို့တော့လိုတယ်ရှင်မြတ်ဘယ်တော့ရမှာလဲလာမမေးနဲ့လေဘယ်တော့မှမမေးနဲ့ဘယ်တော့ရမှာလဲဘယ်တော့မှမမေးနဲ့ဒါအမေဖေပေးတဲ့အမွေမဟုတ်ဘူးကိုလို့ကံပေးမယ်အမွေနာမည်ကဥပနေတည်းနော်တတိထားဖို့ဂရုစိုက်ဖို့ဒါကြောင့်မို့လောဘဒေါသမောဟရှိလို့လောက်ခံမိတဲ့အပြည့်ရှိခဲ့မဲ့ဆိုရင်တတပိကထတာရပယ်ဖြောင်းနဲ့အောင်ကြိုးစားပါတွေးမနေနဲ့ဟာငါမှားပြီတွေးလို့ကုသိုလ်ဖြစ်လာတာမဟုတ်ဘူးအဲ့ဒီအမှားကိုကြည့်ပြီးကုသိုလ်လို့ကုသိုလ်ဖြစ်လာတာဒါကြောင့်မို့အာကုသိုလ်ကိုအကြောင်းပြုပြီးတော့ကုသိုလ်ဖြစ်နိုင်တယ်ဒါပေမဲ့လူတိုင်းမဟုတ်ဘူးကေသင်စီပါတယ်ပါဠိမှာပြန်ကြည့်ပါလူတိုင်းမဟုတ်ဘူး
အဲ့ဆိုရင်လူတဲ့မဟုတ်ဘူးဆိုရင်တချို့လူထဲမှာကိုပါဖို့တော့လိုတယ်ဗျကိုပါဖို့တော့လိုတယ်ဘယ်တော့မှဆက်မှားတဲ့ပုံကိုမဖြစ်စေနဲ့ဘယ်တော့မှထပ်မှားတဲ့ပုံကိုမဖြစ်စေနဲ့အမှားကင်းအောင်နေလို့တော့မရဘူးပေါ့နော်မှားတတ်ပါတယ်တတ်တဲ့တော့အမှားကင်းအောင်နေပြီမဲ့အဲ့ဒီနေတာကိုကတခါကျရင်အမှားဖြစ်နေတတ်တယ်ဒါမဲ့ထပ်မမှားစေနဲ့ထပ်မမှားစေနဲ့ထပ်မှားမှဆိုရင်ဒီမကြည့်တတပိကတတ်ထားရလောက်ထားတဲ့အရာအလုံးကိုဘာနဲ့စားထုတ်မှလဲကာယကံခေါ်တဲ့ဒါနနဲ့စားထုတ်မယ်ဝစီကံခေါ်တဲ့သီလနဲ့စားထုတ်မယ်မနောကံခေါ်တဲ့ဇံဥပဒနာဒါကြတော့ဘာဝနာနဲ့စားထုတ်မယ်ဒါဆိုဒါနနဲ့စားထုတ်လို့ရတယ်သီလနဲ့စားထုတ်လို့ရတယ်ဘာဝနာနဲ့စားထုတ်လို့ရတယ်တခါတည်းတော့မရဘူးတခါတည်းတော့မရဘူးလူတယောက်တက်လိုက်တခါထိုင်လိုက်မစင်စားနဲ့မရဘူးအဲ့လိုတော့မရဘူးအဲကြောင့်မို့လေသိစေချင်လိုက်တာလို့ဖေဟာဆိုရင်ဘယ်လောက်များသိစေချင်လဲမသိဘူးနော်စဉ်းစားကြည့်တာဘာမဟုတ်တဲ့ဦးစင်းတို့တောင်မှလေလူတွေကိုသိစေချင်တာမှားမှဆိုလို့သူတို့အဲ့အမှားကြီးကိုအမှားမှမသိတော့လေအမှန်ထင်ပြီးတော့လေပြောနေတာလောက်ရတာကိုပြောနေတာပြင်ထားဗျခံရရင်လေကံပြောက်တော့တယ်ဆိုမရှိဘူးခင်ဗျကံမပြောက်ဘူးကံပြောက်စေခြင်းနိဗ္ဗာန်ဝင်ပဲကံရဲ့လိုက်ရကံရဲ့ကျိုးပြဖြစ်တဲ့30ဘုံမှာကြိုက်တဲ့နေမှာနေအန္တလိကေသမုဒ္ဒမေ့စေတယ်ဖျက်ပြောတာသမုဒ္ဒရာရဲ့အလယ်မှာသွားပုံးနေအန္တလိကေဘယ်သူမှမမြင်တဲ့ကောင်းကင်ကြားထဲမှာသွားပုံးနေလွတ်ဖို့တယ်ကံလိုက်လို့မမီတဲ့နေရာဆိုတာတနေရာပဲရှိတယ်အဲ့ဒါနိဗ္ဗာန်ပဲအဲ့တော့နိဗ္ဗာန်မဝင်ပေးဦးမှာနော်ဖရာကိလေသာကင်းစင်နေတယ်မရဘူးစနကတိတိပေးတယ်ရှင်သာရိပုတ္တရာရှိပါလားမသေးခင်လေးမှာတောင်မှအကုသိုလ်ရအောင်ကျုပ်ပြီးသွားသေးတာလေသွေးအံပြိဋိဘံစမ်းတာလေဩရှင်မောကလန်ရေသက်ခံပြီးပြိဋိဘံစမ်းတယ်အေးပေါ်လေသူတို့ကြောက်ကြည့်သွားပြီဩငါတို့ကိုးကွယ်တဲ့ပုံကိုယ်တွေငါတို့သတိပေးသွားတာပဲဘလောက်ပဲမြင့်မြတ်တဲ့ပုံကိုဖြစ်နေပါစေကံလောက်ထားရင်ကံမညာတာဘူးဆိုတာကိုမင်းတို့သိတော့လို့ပြောခဲ့တာ ਨੇ တူတူပဲကိုယ်စိတ်ကဘာမှမဟုတ်ဘူးလေဒါကြောင့်မို့နောင်တမရပါနဲ့အမှားကိုလည်းဆက်မလုပ်ပါနဲ့နောင်တမရပါနဲ့ဆိုတာအမှားဆက်လုပ်ခိုင်းတာမဟုတ်ဘူးမှားပြီးသားမေးထားလိုက်ပါမမှောင်ကြိုးစားဟုတ်ပြီနော်အဲဆိုရင်အကုသိုလ်ကဘာဖြစ်လာမလဲကုသိုလ်ဖြစ်လာနိုင်တယ်အဲကြောင့်မို့မူရင်းဖြစ်တဲ့လောဘဒေါသမောဟကိုအကြောင်းပြုပြီးတော့အပြစ်မကျူးလွန်ဘဲနဲ့တန်းပြီးတော့ကုသိုလ်လုံးလည်းပဲကုသိုလ်ဖြစ်နိုင်တယ်လို့ပဲအကုသိုလ်တို့ဆိုကျူးလွန်မိပြီးရင်လည်းပဲကုသိုလ်လောကုသိုလ်ထပ်ဖြစ်တာပါပဲဒါကြောင့်ဒီကုသိုလ်ကလေလောဘရှိတဲ့ပုဂ္ဂိုလ်မို့လို့အပြစ်ကျူးလွန်ထားတဲ့ပုဂ္ဂိုလ်မို့လို့မပေးဆိုတာမဟုတ်ပါဘူးလောက်တဲ့ပုဂ္ဂိုလ်ပေးထားရှိပါပဲနော်ဘာမှနောင်တရရစရာအကြောင်းမရှိဘူးဆက်တော့မမိုက်ပါနဲ့ဆက်တော့မမိုက်ပါနဲ့ဆက်မိုက်ရင်ကံကလိုက်လာမှာဆိုလို့နော်ရှင်ဝိလိမာလာတို့တောင်မှတတိတိမတ်တို့တောင်မှမခံရဘဲနဲ့သွားသေးတာပဲသွားမလုံးနဲ့နော်ကိုကရဟန္တာဖြစ်ရင်ကံကောင်းရဟန္တာမဖြစ်တော့မရဘူးလိုက်လာမှာနော်အဲ့ဆိုရင်တခုရသွားပြီပါဏဟန္တဝတတပฏิဃာတထာယဒါနန္တေတိဗတိလေသမပတ်တဲ့ဩပါဒေတိပါဏာတိပါဒကြောင့်ကောင်းတာကိုပြန်လောက်ခွင့်ရှိရင်တူတူပဲအာဒိဏံအာဒီယိတောပိုင်ရှင်မပေးတဲ့ပစ္စည်းကိုယူမိတဲ့ဆိုရင်တတပฏิဃာတထာယအဲ့ဒီအပြစ်တွေခြေပြဖို့အတွက်ဒါနန္တေတိလူတန်းပေးကမ်းပါနောက်တစ်ခါလက်စားဖို့အတွက်နောက်တစ်ခါဖို့ဖို့ပေးကမ်းတာမဟုတ်ဘူးစာပြီးသားအရာအလုံးကိုလှူလိုက်ပါတော့လို့ပြောတာခက်တာလှူလိုက်စားလိုက်ဆူတောင်းလေအဲ့ဒါတော့မရဘူးသူကပြောတာတတပိကတတာရအဲ့ဒီအပြစ်တွေကြည်ဖို့အတွက်နောက်ထပ်အပြစ်လုပ်ဖို့လည်းပြောတာမဟုတ်ဘူးနားလဲတော့ခါကြဦးဇင်းနဲ့စဉ်းစားကြည့်တယ်ကိုယ်ကတင်တော့တင်လိုက်ပါရင်သူကလိုချင်တာယူတယ်လုံနေမှာပြဿနာပြီးရင်ပုံချအောင်မှာဦးဆရာတော်ပဋ္ဌာန်းတင်နာမှာတင်ထားတယ်လေမစားမတော့နဲ့နာမည်တီအောင်မှာနော်မလုံနဲ့မရဘူးပြောပြီးသားတတပฏิဃာတထာယကျွလွန်ထားတဲ့အပြစ်တွေကြည်ပြောင်းစေဖို့အတွက်ထပ်လုပ်ဖို့အတွက်ပြောတာမဟုတ်ဘူးကြည်ပြောင်းစေဖို့အတွက်ဟုတ်ပြီနော်အဲကြောင့်အာဒိဏံအာဒီယိတောဒါကြတော့ပါဏဟန္တဝါအာဒိဏံအာဒီယိတော
ပြီးတော့မူသာဗနိတဝါမူသာပြောပြီးတဲ့နောက်အဲ့ဒီမူသာမဖြစ်အောင်တတပိကတထားရတူတူပဲတန်းစီနော်ကြည့်ကြည့်မယ်ဒါကဒါနဒါကနှစ်ဒါကသီလဒါလုံးဒီတော့ဘာဝနာဒါနသီလဘာဝနာဒါနလုပ်ရင်ဒါနကြိုးရမှာနော်သီလဆောက်တယ်ရင်သီလကြိုးရမယ်ဘာဝနာပွားရင်ဘာဝနာကြိုးရမယ်ဒါပေမဲ့မတူတဲ့အချက်ကိုကြည့်လိုက်ဒါနတစ်ခုတည်းလုပ်ရင်တော့မစင်စားနဲ့ဘာဖြစ်လို့လဲမဲ့ခင်မဲ့ဖို့မရသေးတဲ့အတွက်ခံဖို့ပြင်တာအောင်အဲ့ဆိုငါတို့ပါဏာတိပါဒလှုပ်ထားတာဒါနဘလောက်ပဲလို့လူပြန်ဖြစ်ရင်တတ်ခံအောင်မှာပဲသီလဘလောက်ဆောက်ဒီလူပြန်ဖြစ်တတ်ခံအောင်မှာပဲမဖြစ်ဘူးဒါနနဲ့မဖြစ်ဘူးသီလနဲ့မဖြစ်ဘူးဘာဝနာအားထုတ်မှာမဲညံဖုန်ညံရမှာလွတ်မယ်လို့တွေးလိုက်ခပ်ပေါ်မလုံးနဲ့ကြောက်ဘူးမှာပေါ့ဖရတဲ့အကြောင်းဆောက်မစင်စားနဲ့အာတော့ကမဟုတ်ဘူးအာတော့ကတော့မရဘူးအာတော့ကတဝက်ခံရသေးတယ်ဗျကြားထဲမှာကြောင်ပေါင်း8400ဇေဒီပေါင်း8400ဘယ်နဲ့ခုလူဘူးလို့ဟောတော့မတူနဲ့မရဘူးတော့မှမတူနဲ့နော်တချို့တွေးဦးမှာသူတော်မှဖြစ်သေးတာပဲသူကလွတ်သွားတာကိုကတော့ဟုတ်ပြီနော်အဲကြောင့်ဒါနနဲ့မလုံတော့ဘူးဒါနသည်ချမ်းသာမှုကိုပေးတယ်သီလနဲ့မလုံတော့ဘူးသီလသည်အပေကလွတ်ဖို့ပဲတောင်းယူပေးတယ်အသက်ရှည်ဖို့အသက်တို့သူ့လုံးမဟုတ်ဘူးအဲဆိုတော့ကိုကပါဏာတိပါဒလောက်ထားတယ်ဘလောက်ပဲဒီဘဝမှာဥပုပ်ယူတာအသက်ခံရမှာပဲဒီတော့သူတော်ကောင်းကြီးကိုလောက်ရတယ်ဟုတ်တယ်အဲ့ဒီသူတော်ကောင်းကြီးကလောက်ခဲ့တာလေမကောင်းဘူးနော်ဒါကြောင့်နားလဲပါဘယ်သူမှအပြစ်မမြင်ပါနဲ့ကိလေသာကိုအပြစ်မမြင်သေးတဲ့ယူအပြစ်ကင်းတဲ့လူတရားဖြစ်လာမှာမဟုတ်ဘူးနော်ဒီနေ့လည်းပြောမှာမဟုတ်ဘူးမနေ့တော်ပြောအောင်မပြောလို့မရဘူးဗျာဥစဉ်တော့ဗမာတခြားကြောင့်ပြောတာမဟုတ်ပါဘူးဥစဉ်တော့ဗမာတွေပေါ့နော်ကိုသိထင်ကြည့်တဲ့လူတွေမဟုတ်လူမလိုင်းနေသူတို့ကိုသူတို့အဟုတ်ထင်လို့လှုပ်လိုက်တလွဲတွေကြီးပဲပြောအားရခေါ်ပြီးတော့ပြောချင်တာကိုတကကြီးပြောတာပါမဲခေါ်ပြောချင်တာဘာတွေးနေမရှောက်တွေးနေကိုတကဒီနာခေါ်တော့ပြောချင်တာပြောတာသိစေချင်လိုက်တာလို့တကယ်သာပေါ့နော်သူတို့ဆိုတာလူတိုင်းပြောတာစကားပြောတာမလဲဘူးဗျာကြောက်ရတယ်ခေကြီးကလူတိုင်းကိုစကားပြန်ပြောမှဒီမှာလူတိုင်းကိုခေါ်ပြီးတော့ပေါ့နော်ဒီလိုသင်ပေးတယ်ဆိုပါတော့တကယ်သာသူတို့သိသွားကြည့်ဒီလောက်မမှန်ရဘူးကံကြို့တော့သိထားတာကြီးရောဗုဒ္ဓဘာသာနာမဲ့ခံယုံနဲ့ပဋိကံယုံနဲ့ဆုံးတော့တင်ယုံနဲ့မလုံလောက်ဘူးမရဘူးမလုံလောက်ဘူးဖြောက်ဖို့လည်းဘာလို့မှဒီမပြောထားပြီးရှင်းရင်ပျောက်စီခြင်းတတပိကတာပျောက်စီခြင်းဒါဆက်လုပ်နေအခုမှမဟုတ်ဘူးကျွလွန်လိုက်လောက်လိုက်ကျွလွန်လိုက်လောက်လိုက်ဘုန်းကြီးကောက်ခေါက်မှာတောင်းမှန်လို့ဖြစ်နေမှာပေါ့ရမယ်ခက်ပါမလွယ်ဘူးတော်တော်မလွယ်ဘူးဘယ်လိုလဲပဲအသက်မရှိသေးတော့ဟုတ်တွေးနေရမှာပြီးတော့ဒီလိုပဲပြောနေအောင်မှာတန်ပြောတာတော့ရှင်းတတ်ပါတယ်လူရဲ့နားထဲမှာပေါ့နော်ကွက်ကွင်းကြာသွားပြီးသိသွားပြီးမြင်သွားပြီးဆိုရင်တန်ပါပြီဥစဉ်တော့ဖျားလောင်းလည်းမဟုတ်ဘူးပိစိကဘုရားလောင်းလည်းမဟုတ်ဘူးဧကတာဝကမဟာတာဝကလောင်းလည်းမဟုတ်ဘာလောင်းမှမဟုတ်ဘူးသိရင်တော့အတူကလောင်းမယ်ဖြစ်မှာပေါ့နော်အဲ့လိုအစင်တန်းမရှိတဲ့ပုဂ္ဂိုလ်တယောက်ကအစင်တန်းရှိတဲ့တရားလေးကိုလူတွေရဲ့နားထဲထည့်ပေးနိုင်ခင်ရှင်းနေပြီဒါဥစဉ်တော့လုပ်ပဲတခြားဥစဉ်တော့ဘာမှမရှိဘူးကိုယ်လည်းဘာမှမရှိဘူးဒါဆိုရှင်းမြဘာမှမရဘူးလားကျန်ဖမ်းမယ်ဒီမှာဒီတရားပေးနေရလေဓမ္မဒေသနာဘာဝနာဗျဒါနမဟုတ်ဘူးသီလမဟုတ်ဘူးဘာဝနာဒါနဲ့ပြောဆိုရင်ဓမ္မဒါနာယူတဲ့ပုဂ္ဂိုလ်တော်ဒီလားရသေးတာပြီးတဲ့ပုဂ္ဂိုလ်ပိုရမှာပေါ့ဒါပေမဲ့တတိထားဖို့ကသေပြီးငါးဖြစ်သွားတဲ့ဘုန်းကြီးလိုတော့မဖြစ်စေနဲ့မရဘူးအဲ့လိုတော့မရဘူးကျွတ်တဲ့ပုဂ္ဂိုလ်ကျွတ်သွားပြီးတော့ဟိုကကြံခဲ့လို့လည်းမဖြစ်ပြီးတော့ခုနာတဲ့ပုဂ္ဂိုလ်တန်ခါတဲ့ဖြစ်ပြီးတော့ဟောတဲ့ပုဂ္ဂိုလ်ကငါးဖြစ်သွားအစင်မပြေသူတို့ဟင်းဟုတ်တဲ့ဘုရားရောက်အောင်မှာအဲ့လိုတော့မလာဘူးဘတော့မှမလာဘူးဒီလိုတော့အနောက်ကိုမကပ်ဘူးအဲ့နာငယ်လို့အဲ့ဒါမတွေ့ကြဘူးမှန်တယ်ပြောတာနော်ဒီဘဝတော့ပြောတာမဟုတ်နောက်ဘဝတွေမှာမတွေ့ချင်ဘူးမျက်နှာငယ်လေးနဲ့အေးတကမာကြီးပါလား
people same view နောက်ထပ်တဲ့တက္ကမမခေါ်ခြင်းတော့တက္ကလည်းမခေါ်ခြင်းတော့ဟုတ်ပြီနော်ပြင်လို့ရတယ်ဆိုတာရှိပါတယ်မနေ့ဖန်ကြတစ်ခါထပ်ပြောပြဦးမယ်နော်မကုံသေးဘူးအဲ့ဒီအပြည့်တွေကိုကူးစားတဲ့အခါမှာအပြည့်တိုင်းကူးစားလို့မရဘူးခံပြီးမှပျောက်တဲ့အပြည့်လည်းရှိတယ်မခံရခင်ပြင်လို့လွတ်သွားတဲ့အပြည့်တွေလည်းရှိပါတယ်အဲ့ဒါအပြည့်တိုင်းမရတဲ့အတွက်အပြည့်တိုင်းကိုမကျွတော့မေ့စင်နဲ့ရှင်းလေးနော်နောက်ထပ်လာမှာဆက်ရှင်းမျိုးရှိတယ်ကိုအပြည့်2မျိုးပဲပြီးသေးတယ်ပါဏံဟန်တော်ရဲ့ပြီးတော့အဒိဏံအာဒီရိတ်တော်ရဲ့ဆက်ရှင်းမျိုးဆိုဆက်ရှင်းခုပြောအောင်ပါပေါ့နော်မှတ်ထားမှလည်းမဟုတ်ပါဘူးရေးတာရေးပြရတာရေးရတာမောမှန်တယ်မှန်ဘူးအေးပေါ်ကိုလိုရတာပေါ့နော်သူလို့ကိုလိုအဲ့ဆိုရင်အကုသိုလ်စိတ်ရှိလို့လည်းနောင်တမရပါနဲ့အကုသိုလ်စိတ်ရှိလည်းပဲကုသိုလ်လုပ်လို့ရပါတယ်အကုသိုလ်စိတ်ရှိလို့အကုသိုလ်ဒုစရိုက်ကိုလုံပြီးခဲ့တဲ့ဆိုရင်နောင်တမရပါနဲ့အကုသိုလ်ဒုစရိုက်လုပ်ပြီးလည်းပဲကုသိုလ်လုပ်ခွင့်ရှိပါတယ်ဒါပေမဲ့ရည်ရွယ်ချက်တွေတော့မတူဘူးတတပရိကတထာဒါလေးကိုမှတ်ထားပေးပါဒါမိတ်မယ်လောက်ထားတဲ့အပြစ်တွေပယ်ပြောက်စေဖို့လုံးဝပျောက်စေဖို့ဆိုနောက်ထပ်လုပ်ဖို့ပြောတာမဟုတ်ဟုတ်ပြီနော်လောက်ထားတဲ့အလုပ်တွေလောက်ထားတဲ့အကြောင်းတရားတွေအကျိုးမပေးစေဖို့တွေ့တဲ့အဲ့ဆိုမကောင်းတဲ့အကြောင်းတရားအကျိုးမပေးဖို့ပဲကောင်းတဲ့အကြောင်းတရားကိုစက်တိုက်လုပ်တာပြောတာဒီလိုမှတ်ထားပြတတတိကာတထာယသိတဲ့ဘောကြတာပဲဒီဘောမှာဖုံးဖြစ်တာရင်ပြီးတော့ဒီစာပေလေးသင်ဖူးတာရေကတိတ်ကျင်နေတာအဲ့ပြီးတော့နားလဲတာလေဒါကြည့်တော့ဒီလိုလုပ်လို့ရပါလားငါတိတ်ကမှားခဲ့တာပဲလေအခုမမောက်နေလို့ရသွားတယ်မှားခဲ့ပြီးသားကိုလည်းပဲကူစားလို့ရတယ်ဆိုတာသိသွားတဲ့အတွက်ကျင်တတ်တာပေါ့နော်အားလုံးကျင်တတ်စေခြင်းပါတယ်ပြင်ပါသေပြီးမှပြင်လို့မရဘူးနောက်ဘဝမှာပြင်မယ်ဆိုတဲ့စကားလည်းပြောလို့မရပါဘူးမသေးခင်အသည့်နဲ့ပြင်ဖို့လိုအပ်ပါတယ်ပြင်ရင်ဘာမှမဆိုဖြစ်နိုင်တယ်နော်အဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝအသက်ရှင်သန်စဉ်ကာလလေးမှာအပမာဒခေါ်တဲ့တတိတရားကိုလက်ကန်ထားပြီးတော့မမောင်းနေကြပါမှားပြီးသွားပြီးဆိုလည်းပဲအဲ့ဒီအမှားတွေပယ်ဖြောက်စေဖို့အတွက်ပယ်ပြောက်စေဖို့အတွက်ကင်းစင်စေဖို့အတွက်ဒါနသီလဘာဝနာတရားများကိုကျင့်ကြံကြုတ်ကိုအားထုတ်ဖို့မမေ့ကြပါနဲ့ကျင့်ကြံကြုတ်ကိုအားထုတ်တဲ့အတိုင်းသစ္စာလေးပါးမြတ်တရားကိုပန်းချထင်သိမြင်ပြီးတော့ဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရန်တေထေတုဗုဒ္ဓသာသနာစီရန်တေထေတုဗုဒ္ဓသာသနာစီရန်တေထေတုသာဓုသာဓုသာဓုဒီနေ့တို့ဒီနေ့များအောင်ကိုချမ်းမှာဆက်ချမ်းသာကြပါစေ